ကျွန်တော်တို့ဘဝတတ္တာမှာအင်မတန်မှအရေးကြီးတာဖြစ်တယ်တော့တကယ်ပဲဘဝတတ္တာထဲမှာဘုရားခင်ကိုကျွန်တော်တို့အလုတ်ကဘုရားခင်ကိုဂုဏ်ပြုဖို့ပဲဘုရားခင်ကိုချီးမြှောက်ဖို့ပဲကျွန်တော်တို့ချီးမြှောက်လိုက်မှဘုရားခင်ကချီးမြှောက်ခြင်းခံတတ်တာမဟုတ်ပါဘူးဘယ်သူမှမချီးမြှောက်ရင်လည်းဘယ်သူမှမချီးမွမ်းရင်လည်းပဲဘုရားခင်ကချီးမွမ်းခြင်းဂုဏ်ပြုခြင်းကိုခံတတ်ပြီးသားဖြစ်တယ်အာမင်ဒါပေမဲ့အရေးကြီးတာကကျွန်တော်တို့ကတော့ချီးမြှောက်ဖို့လိုတယ်ဘာဖြစ်လို့လဲဆိုမချီးမြှောက်ဖဲမနေနိုင်ဘူးမချီးမွမ်းပဲမနေနိုင်ဘူးကျွန်တော်တို့ကတော့ဒါကြောင့်ချီးမွမ်းရမှာပဲချီးမြှောက်ရမှာပဲဖျားခင်ကိုတကယ်နှလုံးသားထဲကနေတကယ်ချီးမြှောက်တဲ့အခါမှာငါ့ကိုချီးမြှောက်တော်သူကိုငါချီးမြှောက်မယ်ငါ့ကိုမထီမက်မြပြုတဲ့လူဟာဂုံအသေးပြေးရမယ်တကယ်ပဲဖျားခင်ကိုတကယ်ဝိညာဉ်ထဲကနေတကယ်ချီးမြှောက်တဲ့လူရဲ့အတ္တကိုကြည့်ပါရည်ကြီးဖို့ထူးခြားပါလေဖျားခင်သူတို့ကိုပြန်ချီးမြှောက်တော့ရတယ်ဖျားခင်ကိုမချီးမြှောက်ဖဲနဲ့မထီမမြင်ပြတဲ့လူတွေကိုလည်းကြည်ပါသူတို့မှလည်းတက်တည်ရှိပါတယ်တဖြည်းဖြည်းဂုံအသေးကြီးတွေပြက်လာတယ်ဂုံသေးပြက်လာတယ်တက်တာပါနော်တကယ်ပဲဒါကြောင့်ကျွန်တော်တို့ကကိုယ့်ကိုဘုရားခင်ပြန်ချီးမြှောက်ဖို့ဆိုပြီးတော့စိတ်ကူးမျိုးနဲ့ဘုရားခင်ကိုချီးမြှောက်တဲ့သူမဖြစ်ဖို့အရေးကြီးတယ်တကယ်ပဲဝိညာဉ်တွေကထိုဘုရားခင်ကချီးမြှောက်ခြင်းခံထိုက်လို့ချီးမြှောက်တဲ့အရာပဲဖြစ်ဖို့လိုပါတယ်နော်ဆိုနှုတ်ကပတ်တော်မူငါခင်ခဏဆုတောင်းရအောင်ဘုရားခင်နာမတော်ချီးမွမ်းနေနှုတ်ကွက်တော်ကိုရှင်းလင်းစွာနားလည်ဖို့တန်ရှင်းသောဝိညာဉ်တော်မှာစပါအရောက်တိုင်းရဲ့အတ္တထဲမှာရှင်းလင်းခြင်းသဘောကိုပြပါခွန်အားဖြစ်စေပါအနောက်ရှက်ဖြစ်စေမယ့်အလုံးယေရှုနာမ၌ဖယ်ရှားပါရယ်လက်တော်ရဲစက်ကတ်တဲ့အခါသခင်ယေရှုနာမ၌ယိုသေးစွာဆုတောင်း၍အနှံ့ပါရယ်ဖဖျားအာမင်ဆိုဒီနေ့ကျွန်တော်ဘာဝေငှခြင်းလဲဆိုတော့ဝိညာဉ်ရေးရမှာဖျားခင်ကြည့်တဲ့ပြက်ကလေးရှိဝိညာဉ်ရေးရမှာယာသည်ဥဒုရှိလူတွေရဲ့မျက်နှာမှာလည်းယာတိဥဒုတွေ့ရတယ်။တာသမီတွေကမဟုတ်ဘူးတောင်းရင်အဖေရဲ့မျက်နှာသူ့ရဲ့ယာတိဥဒုပဲလေ။အချင်းကြီးကြည့်တယ်။ဘယ်လိုလဲဖြစ်မလား။အမီနဲ့စကားများထားတယ်။ကိုယ့်ကိုအကျော်လေးပဲစားပြီးကျောင်းသွားရင်ကောင်းမယ်။ခဏနေအမေကိုဒေါသထွက်တာနဲ့ငါကြော်ကုန်တယ်ဟဲ့လား။သူ့လက်ဝါးနဲ့ဆက်သွားလိမ့်မယ်။ယာတိဥဒုကြည့်ရတယ်နော်။ယာတိဥဒုမဟုတ်ဘူးတောင်းရင်မျက်နှာသူ့ရဲ့ယာတိဥဒုပဲလေ။ကြည့်ရတယ်။ဝိညာဉ်ရမှာလေယာတိဥဒုရှိဆိုတော့ဒီအကြောင်းအရာလေးကိုကျွန်တော်ပြီးခဲ့တဲ့နှစ်20လောက်ခရေကကျွန်တော်ကြားဘူးတယ်ဒါမဲ့ကျွန်တော်ခွန်အားရတယ်မှတ်ထားတယ်ဒါမဲ့ကျွန်တော်လက်ထဲကိုအဲ့ဒီစာအုပ်မရောက်မချင်းကျွန်တော်မဝေငှရဲဘာဖြစ်လို့လဲဆိုလို့ရှိရင် record ရှိရအထောက်ထားရှိရစံစာရှိရစံပိုက်တွေပြနိုင်ရတိတိကျကျဟာလားပြောနိုင်ရဒါနဲ့အဲ့ဒီစာအုပ်ကိုကြားပဲကြားဘူးတယ်မတွေ့ဘူးပြီးခဲ့တဲ့15နှစ်ကျော်လောက်မှာစာအုပ်ရတယ်စာရေးပြီးတော့မှစာမှုခရိယံထုတ်မဂ္ဂဇင်းတိုက်ကိုရေးပြီးတော့ပို့လိုက်တယ်သူတို့လည်းအဲ့ဒါကိုစာမှုလည်းသူတို့ဖြောက်ပလိုက်တယ်ထဲ့လည်းမထဲ့ဘူးအကြောင်းအမျိုးမျိုးကြောင့်ကျွန်တော်စာအုပ်လည်းငှားပြီးတော့ပျောက်သွားတယ်ဒါနဲ့နောက်တစ်ခေါက်စိတ်ပူမှာကြီးစုတော့ကြောင့်အဲ့စာအုပ်ပြန်တွေးခွင့်ရတယ်ဘုရားသခင်ကျွန်တော်ကိုပြန်တွေ့ခွင့်ပေးတယ်သူစံတယ်လူကလေဝိညာဉ်ကြီးရမှာစံတားရှိပါနှလုံးသားထဲမှာဖြစ်ခြင်းနဲ့ဆိုရင်ဘုရားခင်ပြီးဖြစ်တယ်နော်ပြီးဖြစ်တယ်ဝိညာဉ်ကြီးရမှာလေအဲ့ဒီ book store မှာအဲ့စာကတအုပ်ပဲရှိတယ်အဲ့တအုပ်ပဲကျန်တာကျွန်တော်အတွက်ပဲဘုရားခင်ခြံထားတာကျွန်တော်ရသွားတယ်ကြီးစုတော့ကြောင့်ပြီးခဲ့တဲ့ရက်အနည်းငယ်ကအဲ့ဒါဗမာလိုရေးတာပြီးသွားပြီအခုမထုတ်သေးဘူးဘရော့မထုတ်ထွက်မလဲမသိဘူးအတက်လုံနေတယ်ဘယ်နှလားကြာမလဲမသိဘူးအမြန်ဆုံးတော့ထွက်လိုက်မယ်အဲ့ဒါကျွန်တော်ရဲ့စိတ်ထဲမှာရှိတယ်ကျွန်တော်ပြီးခဲ့တဲ့အနှစ်20ကျော်တုန်းကလည်းခွေတခွေကြည့်ဒေးဗစ်ဝဲလ်ကာဆင်ရဲ့နယူးယောက်အေးဥကလေးဘလောက်ခက်ခဲလဲဆိုတော့ကျွန်တော်အဲ့ဒါခွေမှာကြည့်တယ်တိတ်ဆိတ်ဝင်စားတာပဲအဲ့တော့အမေရိကန်မပြောနဲ့တရုတ်ပြည်တော်မရောက်ဘူးဘာမှပြင်းတဲ့အနည်းဆုံးတရုတ်လည်းမရောက်ဘူးကလားလည်းမရောက်ဘူးထိုင်းလည်းမရောက်ဘူးကျွန်တော်ဒါပေမဲ့ကျွန်တော်တိတ်ဆိတ်ဝင်စားတယ်အဲ့နယူးယောက်ไอ้ตรุเยตาตนาฮะตะลอกคัดคัดสิทธิ์เเม่ตาตนาหลุดตัวบาล่ะไอ้ขุยกูจี้ไปแล้วดันเนี่ยจนตะเย่รอนิยอกูยกตัวดิจนลาจูเเตะยอกกูบอกเเสกะเปียงจนลาจูเเคลีมัดเลยดินิยอกมาลุเดวิดเวลกัลสันสุดะเตียฮอเสียอีเตียวชื่อเเละโฮโรงอ่ะตุเยขุยกาจี้บูเเละลุตึกออมเนนาลุนี่จาบูล่ะลุตูอ่ะบาเปียดินิญะเเละไอ้พยาจ้องมาเเละสุตองซีเวชื่อเเละจะมาตั้วมาเเละอ๋อเออจนยกตัวดิตี้เฉชก็ยกตัวดิอิมรานูจาได้อะเถนดอเวสอตะเกสันดาษิยพระทิคินอ่ะบาผิดเลย
ပို့ပေးတယ်မြင်ခွင့်ပေးတယ်ပါဝင်ခွင့်ပေးတယ်ဒါကြောင့်ဓမ္မရှိတဲ့မိဘညီကိုမောင်နှမတွေကျွန်တော်ပြောခြင်းတယ်ဝိညာဉ်ကြီးရမှာခင်ဗျဆန္ဒရှိပါဆန္ဒရှိပါလှုပ်တက်ဖို့မလိုပါဘူးမလှုပ်တက်ပါဘူးဒါပေမဲ့ဆန္ဒရှိပါကျွန်တော်ကဂီတာလည်းမတီးတက်ဘူးတခြင်းလည်းမစွတ်တက်ဘူးကျွန်တော်ဆိုရင်တို့ကီးဘုံမှာအဲ့ကီးမရှိဘူးမရှိဘူးလှုပ်တက်ဘူးဒါပေမဲ့ကျွန်တော်အဲ့ချီမွန်ကိုကိုွယ်ခြင်းလေကျွန်တော်သိစိတ်ဝင်စားတယ်ဖျားသခင်ကလည်းအဲ့ဒါအရေးကြီးကြောင်းကိုစမ်းစာတယ်မှာအလီလီဖော်ပြတယ်ခဏခဏဖော်ပြဓမ္မဟောင်းမှာပြတယ်ဓမ္မသစ်မှာပြတယ်ဓမ္မဟောင်းမတိုင်ခင်ကလေးကချီမွန်ကိုကိုွယ်ခြင်းရှိတာဓမ္မဟောင်းမဟုတ်တော့ဓမ္မဟောင်းမတိုင်ခင်ကလေးကလူရဲ့လို့ဖျားသခင်မဖန်ဆင်းခင်ကလေးကကောင်းကင်တမန်နေအချိန်ကလေးကရှိတာခမည်းစီမှာမရှိခြင်းမရှိနဲ့ကျန်းစာမှာမရှိဘူးပြောနဲ့လူမရှိခင်ကောင်းကင်တမန်ဖန်ဆင်းခဲ့တဲ့အဲ့ချီမောကိုကခြင်းရှိတာငါတော့မကြဘူးမပြောနဲ့ခမားဘဝကိုကဘာမလောက်တာနဲ့ခမားဘဝရွာလူတော်အလုံးခမားကိုသိတာမဟုတ်ဘူးအဲ့ဒါဆိုကျန်းစာမှာကောင်းကင်တမန်နေပင်လည်းမဖြစ်လဲရှိတာတိတောင်ရှိတာအဲ့ဒါအဲ့ဒီကနေပြီးတော့မှဒါဝိခေရောက်လာတော့လေဟာဖျားကြီးကိုချီးမွမ်းတဲ့အစီအစဉ်ကိုလေဒါဝိတ်ကလေနှစ်ပေါင်းများစွာပြင်ဆင်တာတချင်းတွေခေါ်တာတီးခတ်တဲ့ဟာတွေလုပ်တချင်းတွေဆက်အခုချက်ချင်းပဲအရက်ပလင်ထားဆက်ပြီးကောက်ဆိုတာမဟုတ်ဘူးနော်အရက်တော့တော့ပြီးဆက်တာတစ်ဖွဲ့ရှိသေးတယ်အခုတလောတဲ့ဝင်ဝင်မကောင်းနဲ့ဘာလုပ်နေတချင်းတစ်ပုတ်ဆက်ပြီးရောက်မယ်တဲ့အဲ့ဒါလေတစ်ဖွဲ့ရှိသေးတယ်ရန်ကုန်မှာဒါဝိကနဲ့နဲ့ချီပြီးတော့ဆက်တာသူဆက်တဲ့တချင်းကသူ့ဘဝမှာဖယားသခင်ဘာပြုတ်တယ်လဲဆိုတာကိုခံစားပြီးဆက်တာကျွန်တော်တို့ကကိုယ့်ဘဝမှာဘာမခံစားဘူးဆိုလို့ကောင်းလို့ဆိုတာစုခင်းလန်းပြည့်စည်ကိုတော်ပိုင်လမ်းတစ်လျှောက်လုံးနဲ့ဒေါက်ခဏနဲ့လင့်နေဟမ်နည်းနည်းလေးအိုက်တာနဲ့ဘာဖြစ်တာလဲလေအဲရကောင်းလဲဘာညာမလဲဆိုတဲ့တချင်းကစုခင်းလန်းဖြစ်ပါစေတယ်ပန်းပေါ်တော့မလျှောက်နိုင်တဲ့အဖွဲ့ဒါဝိတ်တို့ကသူတို့ဘဝမှာသူတို့လက်တွေဖြစ်တာကိုဘာဖြစ်လဲဆက်ထားတာအဲ့ဒါကျွန်တော်တို့ကဘာခေါ်လဲသိလားအငှားကြွားလို့ခေါ်တယ်ကိုဘဝမှာမားပြေဘူးလကသူတို့တခြင်းတွေကိုငှားငှားပြီးကြွားတာစင်ဘဝနဲ့တိုက်ဆိုင်ရင်ခွန့်လွတ်ချက်တော်ညီကိုမောင်နှမဒါပေမဲ့ဒါအရေးကြီးတယ်အဲ့ဒီစာလန်ဆရာလေးနှစ်နဲ့ချီပြီးပြင်ဆင်ရတာပြီးမှချီမောင်ကိုကိုွယ်ကြီးဆိုတော့ဘာဖြစ်လဲထွက်လာတာထွက်လာပြီနှစ်ပေါင်းများစွာကြာတဲ့အခါမှာစာတန်ကဒီဥစ္စာကိုလှုပ်သွားတယ်ပျောက်သွားတယ်ဖုံးကွယ်သွားတယ်အဲ့ဒီနောက်ပိုင်းမှာဓမ္မသစ်ရောက်လာတဲ့အခါတမန်တော်ဝိထုရောက်လာတော့လဲသွားတဲ့ဒါဝိရဲ့တဲကိုပြန်ဆောက်မယ်ဘာကိုပြောနေတာလဲချီမောင်းကိုကွယ်ခြင်းကိုပြောနေတာပျောက်သွားလို့မရဘူးဖယားပြန်ဖို့တယ်ကြည်ဖယားပြန်ဖို့တယ်ခမည်းဖြောက်ရင်ပျောက်သွားမယ်မထင်နဲ့ခမည်းပဲပျောက်သွားမှာကျွန်တော်တို့ရဲ့ဆရာဆရာကြီးတွေဖြောက်သွားခဲ့တယ်เนาะအခုပြန်ပေါ်လာပြီသူတို့ဘာလုပ်မလဲဒါကြောင့်အမှုတော်နဲ့သာသနာဆိုတာဖျားအလုပ်ဆိုတာလေပါဝင်လို့ပဲရတယ်နှောက်ရှက်လို့မအောင်မြင်ဘူးမှတ်ထားပါနှောက်ရှက်လို့မအောင်မြင်ဘူးဒီကျန်းစာအုပ်ကိုကဘာမှာရှိတဲ့တမရတွေအစိုးရတွေအာဏာရှင်တွေဖျက်ဆီးကြတာမနေဘူးသူတို့ပဲတည်သွားတယ်ဒီကျန်းစာကိုဖျက်လို့မရကျန်းစာကိုသူတို့ပဲမိရှုပ်ခဲ့ခုနောက်ဆုံးသူတို့ပဲပြို့သွားတယ်ဘလောက်တော့မီးရှို့ခဲ့လဲအခုလူဦးရေထက်တောင်ပိုများတယ်ကျန်းစာဦးကတချို့အိမ်မှာတယောက်နှစ်အုံနှုံးနှစ်အုံနှုံးသွားမလုံးနဲ့အမေကျန်းစာဦးတော့မှရွှေရောင်လောက်လာပြန်ပြီမဖီးသေးဦးတချို့ကမလေး NIV ကတက်တက်ကင်းချင်းကတက်တက်ဖတ်မဖတ်တော့မသိဘူးဘီရိုထဲမှာအလှပြထားတာသူတို့ဝယ်တဲ့ကျန်းစာဦးကသူတို့အရက်ထက်ပိုရှည်နေပြီစီထားလိုက်ကဘာမှမီးရှို့ခဲ့တဲ့လူတွေနော်အများကြီးဒါပေမဲ့ကုံသလားကုံဘူးနှုတ်ကပတ်တော်ဆိုတာစီတာလို့မရဘူးဘာမှပြပါဟုတ်တယောက်ဟောဆရာတယောက်တွေ့တယ်ဒါတော့ပြောရင် तू လဲဒီခွေကိုကြည့်ရင် तू လဲသိမှာပါသူ့ကိုပြောတာတော့ခရိယံပဲဟိုးတော့ကဌာနတစ်ခုမှအလုံးလုံးတယ်ခရိယံနော်ခရိယံဌာနတစ်ခုမှအလုံးလုံးတဟိုးတချီလိုက်ဘက်ကနေကျန်းစာဦးတည်ခိုးသွင်းတာခိခိုးသွင်းဝင်လာရောตัวไอ้ฐานน่ะชิปกาพွင့်ตะละบะลั่น
ထောက်ကျန်းစာဟုတ်ကျန်းစာဆိုတဲခွေးမရှိဘူးလေသူခရိယံပဲကလုံးဖြက်စီခိုင်းတာကုန်ချဖြက်စီဖြက်စီခိုင်းတာကျန်းစာကိုဖြက်စီဖြက်စီနဲ့သူဖိုးသမားဖြစ်တော့သူပြက်သွားဟုတ်ကျန်းစာကိုဖြက်တာနောက်ဆုံးသူဘဝပြက်သွားတယ်ဘဝပြက်ပြီးမှတရားဟောဆရာတယောက်အိမ်ရောက်လာတယ်အလုပ်လည်းပြုတ်ပြီလေတရားဟောဆရာတယောက်အိမ်ရောက်လာကျွန်တော်အခုဒီမှာပြောလိုက်ရင်တချို့အဲ့လူသိပါတယ်တရားဟောဆရာတယောက်အိမ်ရောက်ကျွန်တော်နဲ့တွေ့တယ်ကျွန်တော်လည်းအဲ့နားလေးပါနေတာနေရင်သူဘဝဘာလို့သလားไอ้เตียวเสือ तू จ้างสาไปตินน่ะ तू อ่ะหูมาจ้างสาอูဖြတ်ခဲ့တယ်ဖြတ်စည်းခဲ့တယ် तू อ่ะဘောပြတ်သွားတယ်အလုံးပြုတ်သွားတယ်ပြီးတော့အခု तू จ้างสาပြန်ဖတ်ရတယ်จ้างสาတင်ပြီးတယ်အများကြီးဖြတ်ပြီးအခု तू ไอ้จ้างสาပဲပြန်ဖတ်ရတယ်ဖတ်ပြီးအခု तू လေเตียဟောเสียဖြစ်သွားပြီไอ้จ้างสาเนี่ยပဲ तू ပြန်ซ้าနေရတယ်အခုအမှုတော်ဆောင်ဖြစ်သွားပြီဖခင်နှုတ်ကပတ်တော်ဆောင်ခင်ဗျဖြတ်စည်းလို့မရဘူးမရဘူးအများကြီးဖြစ်စီခဲ့ကြတာပဲနှုတ်ကွက်တော့တရုတ်ပြည်မှာကျန်းစာအုပ်တွေ့ရင်သေတယ်နော်ပြီးခဲ့တဲ့နှစ်ပေါင်းများစွာတော့ဘယ်အိမ်မှာမှကျန်းစာအုပ်မတွေ့ရအောင်ကြီးညာထားတာကျန်းစာအုပ်ရှိရင်ဒီမှာအရှိမလာဖို့အရှိမလာဖို့ခဏနေလာသိမ့်မယ်အိမ်ရှိမလာပုံဝင်းရှာလို့တွေ့ရင်အဲ့ဒါသေတယ်အဲ့ဒီခေတ်မှာတရုတ်ပြည်မှာသာသနာပြုတဲ့ဆရာတွေဟာအသက်ပါရင်ပြီးပြုရတာအမေရိကလိုတိမ်စင်းတိမ်တဲ့အလူငွေကောက်ဖို့မစင်စားနဲ့။နော်။တိုက်ဆိုင်ရင်ခွန့်လို့။ခမသေသွားမှာ။အဲ့ဒီအဖြစ်ပြက်ကိုဗီဒီယိုရိုက်ထားတာရှိတယ်။အဲ့ဒီခွေနာမည် China Cry လို့ခေါ်ခွေရှိတယ် China Cry ခရစ်တော်ယုံလို့မရဘူးတရားဟောလို့မရဘူး။တရားဟောဆရာတယောက်မှတရားဟော။ဘောဂျူတောင်ကြားဝင်း Underground Church ဆိုတာအဲ့တူပြီးမှစခဲ့တာ။มีเอาอึนดอไอ้ห่าเนี่ยคริสต์โหยုံได้ลูกดิโหตอเเละมาหนึ่งชิ้นตั้วขันน่ะตอเเละมาจนไอ้ขวยจี้อ่ะตอเเละตั้วพี่รอมาเสียยีเเละมาหนึ่งชิ้นขันแม้5หยกตะหยกก็ตูเนี่ยตูๆยีเเละมา4หยกก็อ่อมมาไอ้เฉยมาอซวยตะดิ้นยะฉะชิ้นอซวยเยริยกละยีเเละมาเสียยกเนบิหนึ่งชิ้นไปแม้ตูตะหยกยกเนบิอ่อมมา4หยกရှိတယ်ရဲရောက်လာပြီဘလို့မင်းတို့ကြိုက်တာရွေးရေတွေကပြန်ထွက်မလားနှစ်ချင်းခံပြီးအလုံးအဖမ်းခံမလားကြိုက်တာရွေးဘလို့လုံးမလဲဆရာရေတွေမှာဆုံးဖြတ်ရေတွေကတယောက်ကရေပေါ်ပြန်မတက်ဘူးနှစ်ချင်းခံမှာဖမ်းကြည့်ဖမ်းမပြီးသေးဘူးအပေါ်က၄ယောက်ကနှစ်ချင်းမခံမှာကြောက်လို့ရေတွေစင်ပြေးလာတယ်ငါတို့လည်းခံမယ်လေခံပြီးမှပဲအဖန်ခံတော့မယ်ကြီးတဲ့စင်ပြေလာပြက်ပြက်ရက်တီတာနော်ပြက်ပြက်ရက်တီတာရှိတယ်မှာနှစ်ချင်းကအပေါ်တက်တော့အလုံးဖန်ခံရတယ်ဒီနေ့တရုတ်ပြည်ဟာကဘာမှာယာဂိုင်တော့အများဆုံးပြောင်းလဲနေတယ်ဘာဖြစ်လို့လဲသူတို့စီမှာပိဆက်ခဲ့တာလဲကြီးအောင်လေမတူဘူးမတူဘူးခရစ်တော်နဲ့ပတ်သက်ရင်ဘယ်လိုပြီးဆက်ခဲ့တယ်လဲချက်တော်ညီကမောင်းတော့မှာဒါကြောင့်အမှုတော်ဆိုတာဖြက်စီးလို့မရဘူးပေတရုကိုဖာရိရှဲတွေကလာပြောတယ်ပေတရုတဲ့ယေရှုနာမနဲ့မဟောနဲ့တဲ့တမန်တော်ဝတ္ထုမှာမဟောနဲ့တဲ့ယေရှုနာမနဲ့ပေတရုကပြောတယ်ဤအမှုသည်ဖျားသခင်ပြုသောအမှုမှန်လျင်သင်တို့သည်မစည်းတားနိုင်ကြဖယားသခင်လှုပ်တဲ့အလုပ်မှရင်မင်းတို့စီတားလို့မရဘူးပေသူကတော့ဟောတယ်ပြောလဲပြောရောခေါ်ပြီးတော့မှပေသူကအလှငွေမပေးဘူးရိုက်နှက်၍လွတ်လိုက်ကြ၏အရာပေသူကမလားဖယားရဲ့နှုတ်ကပတ်တော်ပြက်ပြက်ပြောလာတဲ့အခါမှလေထမင်းဖိတ်ကျွေးမယ်မထင်နဲ့ရိုက်နှက်၍လွတ်လိုက်ကြ၏ပေသူကဘယ်လိုထွက်သွားလဲသလားเจซูรอကိုခြီးမွန်းလျက်ဝမ်းမြောက်သောစိတ်နဲ့ထွက်သွား၏ဒါပဲအလှငွေမရလို့စိတ်ကောက်သွားတဲ့ကောင်တွေတပုံကြီးပဲအခုပေသူကဗာလဲအယိုက်ခံတဲ့အခါမှာဝမ်းမြောက်သောစိတ်နဲ့เจซูรอခြီးမွန်းပြီးထွက်သွားတယ်အာမင်ချက်တော်ညီကိုမောင်းတော်မဖယားသခင်ရဲ့အမှုတော်ဆိုတာဖယားလုပ်တယ်ဆိုရင်လူတားလို့
မရဘူးဒါကြောင့်ကျွန်တော်ကဒါပဲစဉ်းစားတယ်ဘုရားသခင်လုံမလားလုံတယ်ဆိုကျွန်တော်မတောင်းကျွန်တော်မလုံနိုင်ဘူးဒါပေမဲ့ဘုရားခင်လာလုံရင်ကျွန်တော်မတောင်းကျွန်တော်ဖယ်ပေးလိုက်ဒါပဲကျွန်တော်သိတော့မှလည်းဒါပဲကျွန်တော်ကြိုက်ကြိုက်ပြီးကြိုက်ကြိုက်ဘုရားသခင်လုံရင်ကျွန်တော်ဖယ်ပေးမယ်ဘာလို့လဲကျွန်တော်မဖယ်ရင်ကျွန်တော်တိုက်သွားမှာဘုရားစောင့်မှာမဟုတ်ဘူးနော်တိုက်သွားမှာခရစ်တော်ရဲ့သာသနာအနှစ်တရာဆိုတဲ့စာအုပ်ကိုရှာဖတ်ပါရှာဖတ်သာသနာအနှစ်တရာကဘာမှာအဲ့ဒီစာအုပ်ကဖယားသခင်ဟာဘယ်အသင်းတော်မှမဆောင်ဘယ်ဂိုင်းမှမဆောင်ဖယားသူ့သာသနာကိုသူ့အတူခေါ်သွားနေတယ်ကဘာကြီးမှာခေါ်သွားနေတာအသင်းတော်ပေါ်လာတယ်တုံးတယ်တုံးရင်တုံးတယ်အဲ့ဒီအသင်းတော်ကလေအရန်ကြီးကျယ်လာတယ်နည်းနည်းအောင်မြင်မနာကြီးလာဖះအလုပ်ကို तू ကကန့်လန့်ကန့်လန့်နေ။အဖះဘာမလို့ तू အตาလေးထားခဲ့တယ်။နောက်တစ်ခုထပ်လုပ်တယ်ဖះ။ဖះနောက်တစ်ခုထပ်လုပ်။ကျွန်တော်နာမည်တွေဖျောက်ပြီးပြောနေတယ်နော်။ကိုယ့်ကိုနာမည်ကြိုက်တဲ့နာမည်တက်သွားလိုက်အဲ့နာမည်။နာမည်ဖျောက်ထားတယ်။ကိုယ့်ကိုတက်ချင်တာတက်။အဲ့ဖះเจ้าကိုဖះခင်ဘာမဖျက်ဘူး။ဒီတိုင်းထားခဲ့နောက်တစ်ခုထပ်လုပ်တယ်ဖះ။စိတ်မဆိုးနဲ့နော်။နေလုံနေလုံလို့မရဘူးလေ။နေရာရမနာကြည့်တာ哦။နောက်တစ်ခုထပ်လုပ်။မဆောင်ဖះ။အမလုံရင်လုံအဲ့အောင်မြင်သွားအောင်မြင်တော့သူတို့လည်းအင်အားတောင့်လာမာနကြီးလာကန့်လန့်ကန့်လန့်နဲ့ဖះမဆောင်မာနကြီးနောက်တစ်ခုထပ်လုပ်တယ်ဖះထပ်လုပ်အောင်မြင်လာတယ်ဒီနှစ်ခုဖះခင်မဖြတ်ဘူးဒီတိုင်းထားတယ်ဒီတစ်ခုလည်းမဖြတ်ဘူးဟိုတစ်ခုလည်းမဖြတ်ဘူးဒီတိုင်းထားတယ်နောက်တစ်ခုထပ်လုပ်အောင်မြင်တယ်မကြီးကျယ်နဲ့တော့ပြန်ထားခဲ့မှာပြန်ထားခဲ့မှာကန့်လန့်ကန့်လန့်မလုပ်နဲ့သာသနာကိုဖះလုတ်တဲ့အမှုမှာကန့်လန့်ကန့်လန့်မလုပ်နဲ့ထားခဲ့မယ်နောက်တစ်ခုထပ်လုပ်အဲ့လိုလုပ်ရင်နဲ့စံတိုးတို့အချင်းရောက်လာတာအဲ့လိုရောက်လာတာကျွန်တော်တို့အရှိမဖះသခင်လုတ်တဲ့သာသနာအများကြီးပဲလေသူတို့ကန့်လန့်လုပ်တော့စံတိုးတို့ခံစားရတာပေါ့အခုစံတိုးတို့ဖះသခင်မဆတယ်အခုအောင်မြင်လာရင်မကြည့်ကျင်နဲ့နေ့လေထားခဲ့မှာနောက်ခုထပ်လုံးမှာအဲ့ကြမှာစိတ်မဆိုးနဲ့နော်ဒီနောက်ပေါက်တရားဘာညာသွားမပြောနဲ့ရှေ့ရလူကိုထားခဲ့တယ်မလားသင်္ကန်းစာယူထားနေအလှဲ့ရောက်လာမယ်နော်ဒါကြောင့်ကျွန်တော်ကြည်နေတယ်ဘုရားသခင်ဘာလုပ်လဲလုပ်တယ်ဆိုရင်ငါပါဝင်မယ်ငါမပါနိုင်ငါအตาလေးပြီးဖက်ထားမယ်လုပ်ကြလုပ်လုပ်ငါပါဝင်ပြီးမယ်ကျွန်တော်ဂီတာတွေ drum တွေအများကြီးပဲတခုမှကျွန်တော်တီးလို့မှမရဘူးကျွန်တော်ဒီအလုပ်ပြန်သွားမှာဆိုလို့လည်းမရဘူးဒါပေမဲ့ဘုရားသခင်လှုပ်လာလှုပ်တော့ပါဝင်နေလေပါဝင်နေကျွန်တော်အဲ့တော့ဘုရားသခင်ကျွန်တော်မဖယ်ဘူးကျွန်တော်ဘုရားခင်အသုံးပြုတယ်ဟာလေလုယာဒါကြောင့်ချက်တော်ညီကိုမောင်နှမဝိညာဉ်ကြီးရမှာဘုရားခင်ဘယ်သူမှစောင့်မနေဘူးနော်အမြန်ဆုံးပါဝင်စက္ကကြဖို့ပဲစဉ်းစားပါဟာလေလုယာဒါအင်မတန်အရေးကြီးတယ်ဆိုဝိညာဉ်ရမှာယာတိဥဒ္ဓရှိတယ်ဆိုတော့ဒေသနာကျမ်းအခန်းကြီး3အပိုက်ငယ်1ဒေသနာကျမ်းအခန်းကြီး3အပိုက်ငယ်1ဒေသနာနော်ဝေဒနာမဟုတ်နော်ယင်တုံနာနဲ့ဒေသနာဝေဒနာဖတ်မိခတ်သိမ်းသောအမှုရာတို့သည်မိမိတို့အချိန်ရှိ၏မိုးကောင်းငင်အောင်၌ကြံစီသည်မြအသီးသီးတို့ကိုပြုရသောအချိန်ရှိ၏ကောင်းငင်အောင်မှာဖျားသခင်ကဘာပဲလှုပ်လို့သူ့အချိန်နဲ့သူရှိတယ်ဖျားမှာအချိန်ရှိတယ်နော်သူ့အချိန်နဲ့သူအလုပ်လုပ်တတ်တယ်ဖျားကစောပြီးတော့လည်းမလုပ်ဘူးနောက်ကျပြီးတော့လည်းမလုပ်ဘူးဖျားကသူ့အချိန်နဲ့သူအလုပ်လုပ်တာဖြစ်တယ်နောက်တစ်ပိုက်ထပ်ဖတ်မယ်စာလံ84အပိုက်ငယ်စက္ကနီစာလ84အပိုင်ငယ်စက္ကနီမြေကြီးအကန့်အကွက်ရှိသည်များကို၎င်း၊နှွေကာလနှင့်စောင်းကာလကို၎င်းစီရင်တော်မူပြီးဖယားကနှွေကာလရှိတယ်စောင်းကာလရှိတယ်ဖယားဘာဖြစ်လဲသူ့ဟာနဲ့သူစီစဉ်ထားတယ်မြေကြီးပေါ်မှာရှိတဲ့လူတွေဟာဖ
ဖယားသခင်စီမံထားတဲ့ဒီယာသည်ဥရုကိုမကြုံကျင်လို့မရဘူးကြော်ကျင်လို့မရဘူးຫນွေကာလဆိုခင်ဗျအဲ့ຫນွေကာလကိုခင်ဗျဖျက်ရမယ်လေစောင်းကာလရောက်အဲ့စောင်းကာလကိုကျွန်တော်မဖျက်လို့မရောက်ဖျက်ကိုဖျက်ရမှာမဖျက်ချင်လို့မရဘူးຫນွေကာလရဲ့အရာသာစောင်းကာလရဲ့အရာသာကြိုက်တဲ့ဟာမကြိုက်တဲ့ဟာအဲ့ဒါအားလုံးကိုကျွန်တော်ဘာလို့ရမလဲဖျက်ရမယ်မဖျက်ချင်လို့မရဘူးအဲ့တော့သူတို့ဒီ middle east မှာခရစ်တော်နဲ့ပတ်သက်တဲ့နေရာဣသရေလလူမျိုးတွေနဲ့ပတ်သက်တဲ့နေရာမှာယာသည်ဥဒု၄မျိုးရှိယာသည်ဥဒု၄မျိုးအဲ့ဒီကားတိုင်းကအဲ့ဒီယာသည်ဥဒု၄မျိုးနဲ့ဆက်ဆက်နေတယ်ပထမဆုံးကຫນွေဥဒုတိယຫນွေပြီးရင်ဆောင်းဥပြီးရင်ဆောင်းယာသည်ဥဒု၄မျိုးရှိຫນွေອູຫນွေສောင်းອູສောင်းອັນນີ້ຢາທີ່4ຄູ່ປ້າຍປີ້ຍິນຕະນິດລູຂໍແດ່ຕະນິດຕານອກຕະຄາປ່ຽນ4ຄູ່ປ່ຽນປັດປີ້ຍິນຕະນິດໂຕລຸຫນັງມາຫນွေອູສຸຍິນຕິຍ່ວແນ່ນແນ່ປັບປາຖັດແດ່ຕິຍ່ວຕິຂັດແນ່ນແນ່ປັບປາຖັດແດ່ຫຼາແດ່ອ້າຍຫນွေອູປີ້ຕົວບີ້ສຸຍິນຫນွေຢາທີ່ສຸຍິນโอ้ล่ะติยั่วติอะหมายวิสาล่ะดิปีมะซ้องอูเลยောက်ก็จุยบีติยั่วติจุยบีจุยบีจุยบีซ้องတွင်เลยောက်ก็อไกเบ้จั่นเนาะดิบ่อายั่วมาบ่ရှိอูอะเปญอ่ะอไกเบ้เตยบีโลถิ่นอ่ะသေးသွားပြီဒီအပင်အဲ့လိုတောင်ယူစားရတယ်။ဘာအရွက်မှမရှိတော့တစ်ကိုင်းပဲကြံ။အဲ့ဒီအပင်တစ်ပင်ဟာအဲ့ဒီယာဒီ၄ခုပတ်ပြီးရင်အဲ့အပင်ကိုဘာခေါ်လဲ။တနှစ်သား။တချို့အပင်ဟာစောင်းတွင်းရဲ့ဒဏ်ကိုမခံနိုင်လို့သေသွားတာလည်းရှိတယ်။သေသွားတာလည်းရှိတယ်။တခါပြန်ຫນွေဦးပြန်လာရင်ပျော်စရာကြီး။အယက်ကလေးတွေနည်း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 ထွက်တယ်။နှွေကြတော့ပူလစိမ့်ဆူတိတ်လာတာအယက်တည်းဆောင်းဦးပြန်ရောက်ရင်ကြွေပြန်ပြီ။ဆောင်းတွင်ရောက်ရင်သေဖို့သာပြင်ထား။အဲ့အပင်ရဲ့ဘဝဘာအယက်မှမရှိဘူး။လူလို့ပြောရင်ကြွားเสียမှရှိဘူး။ခွန်အားရเสียမှရှိဘူး။တိတ်ကိုင်းချောက်ပဲရှိဘူး။အဲ့ဒါတခါပြန်ပတ်သွားရင်ဗါလဲတနေဒီလိုပတ်ရင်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 နဲ့နှစ်ပေါင်းများစွာကြာလာတဲ့အခါမှာအဲ့ဒီအပင်ကိုခုတ်အဲ့ဒီတစ်ပင်ဟာဟိုတစ်ပိုင်းလုတ်ပြီးရေထဲမှာနှစ်ပေါင်းများစွာပစ်ထားနှစ်ပေါင်းများစွာရေထဲမှာပစ်ထားအဲ့ဒီတစ်သားမပွားလုံးဝမပွားထုတ်ပြီးနေပူထဲမှာပြစ်ထားယာသည်ဥဒုဒံအမျိုးမျိုးခံခိုင်းပြစ်ထားမကောက်တော့ the best the best အလွန်အလွန်ကောင်းတယ်ဘယ်တဘာဝဒံပဲလာလာကောင်းကောင်းခံနိုင်တယ်ဘာဖြစ်လို့လဲအင်မတန်ဆိုးတဲ့ယာသည်တွေထဲမှာတောင့်တောင့်တင်းတင်းခံရက်သွားတဲ့တစ်ပင်ဟုတ်တယ်။ဒါကြောင့်အဲ့ဒီတစ်သားဟာရေထဲချလို့မပွားနေပူထဲထားလို့မကောက်ချင်တော့ခံနိုင်ရှိတယ်။နှစ်ပေါင်းများစွာအလီလီဖြတ်ထားတယ်ဗါလဲတစ်ပင်အဲ့ဒါနဲ့လဝါကတ်တိုင်လုတ်တာယေရှုထံနဲ့ကားတိုင်ဟာအဲ့ဒီတစ်သားနဲ့လုတ်ထားတာယေရှုဟာကျွန်တော်တို့အားလုံးအတွက်ပါလေ the best the best အကောင်းဆုံးယေရှုရဲ့ဘဝဟာအကောင်းဆုံးဖြစ်တယ်ကျွန်တော်တို့အားလုံးအတွက်ဒါပေမဲ့ခေါင်းမှာစောင်းတဲ့စူးရတဲ့ဖူးတစ်ကိုင်းခွေထားတယ်အစူးရှိအဲ့ဒေတာမှာပဲပေါက်အဲ့ဒီအစူးဟာစူးပင်နေအားလုံးထဲမှာ
ဲ့ဒီအဆူဆူရင်ဘလောက်နာလဲဆိုရင်ဒဏ်ရာပဲပျောက်သွားမယ်အဲ့ဒီနာတဲ့ဒဏ်ကိုလပေါင်းများစွာခံရတယ်ဒဏ်ရာပျောက်ရင်တော့နာတာမပျောက်ဘူးယေရှုရဲ့ဘဝတပတ်ဘလောက်နာခြင်းဘလောက်ဝမ်းနည်းစရာသူခံရတယ်ကားတိုင်းကတပတ်ဆွတ်ထားတာတပတ်ဘလောက်ခံရအကောင်းဆုံးနဲ့အဆိုးဆုံးကိုသူနှစ်ခုစလုံးသူလက်ခံသွားတာနှစ်ခုစလုံးသူလက်ခံသွားတာဒီနေ့လူတွေဟာအကောင်းဆုံးတော့ကြိုက်တယ်အဆိုးဆုံးတော့မဖြတ်တန်းကြည့်ဘူးမိတ်ဆွေအဆိုးဆုံးကိုဖြတ်တန်းနေတဲ့အချိန်မှာအကောင်းဆုံးလဲလာမယ်ဆိုတာမျှော်လင့်ပါအကောင်းဆုံးကိုဖျက်သန်းနေတဲ့အချိန်မှာအဆိုးဆုံးလာရင်လဲခမကျူစုတက်ဖို့လိုတယ်ယေရှုရဲ့ကားတိုင်နဲ့ဒီပန်းခွေဒီအပေါ်ဆူရတဲ့ဖူအဲ့နှစ်ခုကိုသင်နားလဲပါဒီနေ့ကျွန်တော်တို့လူတွေရဲ့ဘဝလဲအဲ့ဒီယာဒီလေးခုကိုမဖျက်လို့မရဘူးဖျက်ကိုဖျက်ရမယ်အဲ့ဒီယာဒီဥဒုလေးခုကိုဖျက်အဲ့ဒီယာဒီလေးခုနဲ့ပတ်သက်ပြီးတော့ရေစကြည်လအခန်းကြီး1အပိုက်ငယ်30ရေစကြည်လအခန်းကြီး1အပိုက်ငယ်30မျက်နာအစင်းတရံမူကတတဝါ၄ပါးတို့သည်လက်ရဘက်၌လူမျက်နာချင်းသိမျက်နာလက်ဝဲဘက်၌နွားမျက်နာရွှေလင်းတမျက်နာနဲ့၎င်းပြည့်စုံ၏တတဝါ၄ပါးမျက်နာ၄မျိုးလူမျက်နာရှင်သိမျက်နာအဲ့ဒါဘာကိုပြောနေတာလဲကြွလာမဲ့ယေရှုခရစ်ဟာပုံတရံ၄မျိုးပါတယ်ယေရှုနဲ့ပတ်သက်ရင်ပုံတရံ၄မျိုးကျူပြောထားတာဒီနံပါတ်၄ကနယေရှုဟာလူမျက်နှာအတိတ်ပဲရပါလေလူသားအနေနဲ့လာပါဒါကြောင့်ရှင်လူကာရောက်လာတဲ့အခါကျတော့ယေရှုကိုယ်တိုင်မေးတယ်တပည့်တွေလိုက်ဆိုရအောင်လူသားဖြစ်တော်ငါကိုတင်တို့သည်အဘယ်သို့မြင်သနည်းရှင်လူကာ6အပိုက်ငယ်20မှာ19:20မှာပါတယ်ကြည့်နော်ယေရှုကိုယ်တိုင်ပြောတယ်ငါ့ကိုမင်းတို့ဘလို့မြင်တယ်လဲငါသည်အဘယ်သူဖြစ်သည်ဟုဆိုသည်နည်းဟုမေးမြန်းတော်မူလင်အဲ့ဒီမှာပြောတယ်ပေတရုကကိုတော်သည်ဖယားသခင်ဤခရစ်တော်ဖြစ်တော်မူသည်ဟုပြောလေ၏ကိုယ်တော်ဟာဘယ်သူလဲခရစ်တော်ပဲဖယားသခင်ဤခရစ်တော်ပဲကြည်ယေရှုကိုယ်တိုင်သူ့ကိုယ်သူအမြဲတမ်းမေးတယ်လူကာ19ရောက်တဲ့အခါမှာဇကဲနဲ့တွေ့ဇကဲကဘယ်မှာရှိလဲတပည့်ပေါ်မှာတော်သေးတယ်အိမ်အောက်မှာလို့မပြောလို့ယေရှုအပ်ရယ်လူသားသည်ပျောက်သောသူကိုရှာ၍ကယ်တင်အံ့သောငါကြွလာတည်းယေရှုကိုယ်တိုင်သူ့ကိုယ်သူဘာပြောလဲလူသားသည်အင်္ဂလိပ်ကျမ်းစာမှာ Son of man အများကြီးပါတယ် Son of man ယေရှုအဓိပ္ပာယ်ကယေရှုနဲ့ပတ်သက်ရင်နားလည်ရမယ်ယေရှုလောကကြွလာတဲ့ခါမှာပုံတရံဘယ်နှမျိုးလဲ၄မျိုး၄မျိုးယေဇကျေလတက်မှာပြောနေတယ်မြေကြီးပေါ်ကြွလာမဲ့ယေရှုအကြောင်းကိုသူရေးထားတာတတဝါ၄ပါလူမျက်နာချင်းသိမျက်နာလူမျက်နာဆိုတာကလူအနေနဲ့လာမယ်တဲ့ချင်းသိမျက်နာဆိုတာဘယင်အနေနဲ့လာမယ်တဲ့ချင်းသိမျက်နာဆိုတဲ့အိဗျာချင်းသိလာမယ်ပြောတာမဟုတ်ဘူးเนาะဘယင်အနေနဲ့လာမယ်လို့ပြောတာ
နွားမျက်နာတဲ့နွားမျက်နာဆိုတာဗာလဲအစေခံတယောက်လို့လာမယ်တဲ့နွားဆိုတာအစေခံကိုပြောတာရှင်ပေါလုကကောရင်သူမှာပြောတယ်ဇဘာနင်းနေတဲ့နွားရဲ့နှုတ်ကိုမချုပ်တရားဘာဖြစ်လို့အဲ့တရားဟောလဲသိလားကောရင်သူအသင်းတော်မှာဒီလိုပြောတယ်ပေါလုနင်းကအစင်ပြေတယ်နင်းကလည်းဒီကိစ္စဖြေရှင်းနိုင်တယ်အဲ့တော့အလူငွေပဲသိမ့်မြူနဲ့ကျန်တဲ့လူကိုပေးလိုက်အဲ့ဒါနဲ့ပေါလုကပြောပြီလေတိုးမွေးတဲ့လူဟာတိုးမွေးတော့ရိတ်ခွင်ရှိတယ်တိုးနိုးတော့တောက်ခွင်ရှိတယ်ပြီးမှဇဘာနင်းနေတဲ့နွားရဲ့နှုတ်ကိုမချုပ်တရားဇဘာနင်းနေတဲ့နွားဆိုတာဘာသူပြောရလဲအမှုတော်ဆောင်ပြောတာအမှုတော်ဆောင်ဝါအောင်ကြွေးလို့ပြောနေတာ Thank you thank you နဲ့မပြန်ခိုင်းနဲ့တင်းဦးစရာရှာထွက်တော့မယ်ဖတ်ဖတ်ကိုမော်လို့အဲ့တင်းဦးစရာဒီတနာပါ Thank you ပဲရတယ်ဘယ်ဤတော်တော်အဲ့တော့ပေါ်လူကပြောနေတယ်ဇဘာနင်းနေတဲ့နွားရဲ့နှုတ်ကိုချုပ်တရားအမှုတော်ဆောင်နေကောင်းကောင်းကြွေးရှင်ပေါ်လူကကောရင်သူမှာပြောတယ်ဒါနဲ့ချင်းတောင်ရောက်တော့ဆုတောင်းတာအမှုတော်ဆောင်နေရောက်လာတယ်ကျေးဇူးတင်နေသူမပြောတတ်ဘူးလေအာသူအိုက်အိမ်မှာဆုတောင်းခိုင်းလိုက်တာတင်းဦးဇေယျလည်းဗမာလိုလည်းတခါမှဆုမတောင်းဘူးအဲ့နေ့ကျမှသူဆုတောင်းခိုင်းလိုက်တော့သူခမရလဲအမှုတော်ဆောင်နေနဲ့တွေ့ရလို့ကျေးဇူးတင်နေပြောရမှာပြောတတ်ဘူးဖျားသခင်နွားတွေပို့ပေးလို့ကျေးဇူးတင်နေအရိုးလည်းဆက်နေရမလားကောက်ရိုးပုံပဲပြေးရမလားမှုတော်ဆောင်နွားတွေတဲ့နောက်မှ तू ပြီးတော့လဲ तू စိတ်ဆိုးမှဆိုလို့ကြမ်းပိုက်ပြတယ်ဒီမှာတဲ့ဇဘာနင်းနေတဲ့နွားရဲ့နှုတ်ကိုမချုပ်တည်ရအဲ့ဒါအမှုတော်ဆောင်ကိုခေါ်တာအတိဘယ်ကအစီခံနွားမျက်နာနဲ့လာမယ်ကယ်တင်ရှင်ယေရှုကအတိဘယ်ကဗာလဲအစီခံအနေနဲ့လာမယ်ရွှေလင်းတမျက်နာရွှေလင်းရုံရွှေလင်းရုံ Golden Eagle ရွှေလင်းရုံလိုလာမှာယေရှုကအတိတ်ပဲဗျာဖယားသားအနေနဲ့လာဒါကြောင့်ယေရှုကိုကိုလိုချင်တဲ့တချမ်းပဲဖဲ့ပြီးယုံလို့မရဘူးเนาะချက်တော်ညီကိုမောင်နှမယောက်ျားယူတဲ့အခါမှာသူ့ရဲ့လာစာပဲလက်ထပ်လို့မရဘူးမှတ်ထားအလုတ်ပြုတ်ရင်လဲယောက်ျားပဲနေဝင်ငယ်ကောင်းတော့ငါယူထားတာအလုတ်ပြုတ်ပြီးကွဲမဲ့မရဘူးတိုက်ဆိုင်ရင်ခွလော့အကုန်လက်ခံရတာယူတော့ဝဝလာလာတခါတဲ့မှန်ပေါမှာစလိုက်ထိုးရမယ်ပုံဒီလောက်ချောတာအနှစ်30လောက်ကြာစီပိုင်းလို့ဖြစ်ခြေောက်တရလဲလဲထွန်သွားတဲ့ခြေောက်လို့အကြီးပဲတော်ဖနဲ့စီလို့မရအကုန်ပြုတ်ပြက်ခေါ်ကုန်ယူတော့ပါဖောင်အခုတော့အကုန်ပါလေရွေးကြမျက်လုံးကမဖွင့်ပဲနဲ့အကုန်ပိတ်မျက်ကွန်အောက်ကြတော်ပြီငါယူတာဒီယုံမဟုတ်ဘူးနောက်တယောက်ချိမ့်မယ်မရဘူးအဲ့ဒီအတိုင်းလက်ခံရတယ်ယုံရင်တခုတည်းကြည့်ပြီးတော့ယူလို့မရဘူးချက်တော်ညီကိုမောင်းနှမယုတ်ရည်ကိုလည်းလက်ထက်တယ်သူရဲ့ကျမ်းမာခြင်းကိုလည်းလက်ထက်တယ်မကျမ်းမာရင်လည်းပဲလက်ထက်တယ်ယုတ်ပြတ်သွားရင်လည်းပဲလက်ထက်တယ်ချမ်းသာတော့ကလက်ထက်တယ်မွဲသွားတော့လည်းကိုယောက်ျားပဲကိုမိမပဲတကွက်ထဲယူလို့မရဘူးနော်တကွက်ထဲယူလို့မရဘူးယေရှုကိုခရစ်ယာန်တွေကဖဲ့ဖဲ့ပြီးယုံကြတယ်တကွက်ပဲဖဲ့ထားတယ်ဟေးဘယင်မျိုးกว่าပကံစေးတာဟိုဘက်ကလူကိုတာဝင်ပေးငါတို့ကခရစ်တော်ကိုလက်ခံတာဘယင်အနေနဲ့လက်ခံတာလားမလုံးနဲ့ငါတို့ကဘယင်ပဲကျမ်းစာမှာဖတ်ကြည့်ဘယင်မျိုးတကွက်ထဲဖဲ့လို့မရဘူးနွားမျိုးလည်းဟုတ်တယ်နော်စေခံဖို့လည်းဟုတ်တယ်ခ
ချင်းသွဲမျက်နာတစ်ခုတည်းနဲ့မြင်လို့မရဘူးယေရှုချင်းသွဲမျက်နာဆိုတဲ့ဘယင်လဲဟုတ်တယ်လို့နွားဆိုတဲ့အစီခံလဲဟုတ်ပါတယ်ရွှေလင်းယုံတစ်ခုတည်းလက်ခံလို့မရဘူးရွှေလင်းယုံဆိုတဲ့ဖယားသားဟုတ်တယ်လို့လူမျက်နာဆိုတဲ့လူသားလဲဟုတ်ပါတယ်တစ်ခုတည်းဖဲ့လို့မရဘူးတနာပါတယ်မြန်မာပြည်တောကျတောင်ကြားအမှုတော်ဆောင်တယ်တက်လုံးနွားလို့ပဲလက်ခံထားတာယေရှုဆိုနွားပဲအဲ့အမှုတော်ဆောင်ကဘာလဲစေခံ तू ကလေနှစ်ပေါင်းများစွာအမှုတော်ဆောင်တယ် तू ကအစေခံပဲတခါမှဘယင်ဆိုတာ तू ဘဝမှာမမှတ်ထားဘူးရှင်လင်းယုံဆိုတော့အမှန်ကန်လစ်ဖို့ဒါလည်းမတွေးထားဘူးတတလုံး तू အစေခံဖို့ပဲစိတ်ကူးတယ် तू ကတမျက်နာပဲလက်ခံတဲ့အဖွဲ့ငါတို့အမှုတော်ဆောင်နေမှုတော်ဆောင်ဆိုအစေခံရမယ်အဲ့ဒါသူများအင်ကြီးရှော့ပီးမိဖို့တိုက်ပီးဝဆာသွားကျွေးပီးထင်မရှင်ခွေပီးတတ်တလုံးသူရုပ်မပေါက်ဘူးအားလုံးကအမှုတော်ဆောင်ဆိုတော့ခေါ်ခိုင်းဖို့ဖယားသခင်ရွေးချယ်ပြီးငါတို့အိမ်ကိုပို့ထားတာအဲ့လိုပဲမှတ်တယ်ဒါကြောင့်သူတို့ခလေးတွေမကြီးလိုက်ရင်ဘာလုပ်မလဲဘာလုပ်မလဲမေးတာလုပ်မှာအရင်မပြောမလုပ်မှာကိုအရင်ပြောတယ်အမှုတော်ဆောင်မလုပ်ဘူးယေရှုကိုတမျက်နာပဲဘာလုပ်ထားလဲထည့်ပြီးတော့လက်ခံထားတာလေးမျက်နာရှိတယ်ယာသည်လေးမျိုးမျက်နာလေးမျက်နာခရစ်ဝင်ကျမ်းလေးကျမ်းရှင်မသက်ခရစ်ဝင်ကြည်ပါရှင်မသက်ခရစ်ဝင်ရဲ့အဓိပ္ပာယ်ကဘာလဲယေရှုဟာဘယင်အနေနဲ့လာတာမာကုပညာရှိတွေပြောတယ်မသက်နဲ့မှယူဒဘယင်မွေးပြီးဘာအနေနဲ့လာတာလဲဘယင်နေနဲ့လာတာရှင်မသက်ခရစ်ဝင်ကယေရှုဟာဘယင်နေနဲ့လာတယ်ဆိုတာကိုဖော်ပြနေတာရှင်မာကုဟာလူသားသည်သူတစ်ပါးကိုစေစားခြင်းကမလားမိမိအသက်ကိုဆွံ့၍လူများကိုရွေးခြင်းကကြွလာသည်အစိခံတယောက်အနေနဲ့လာတာကိုရှင်မာကုကဖော်ပြတယ်ရှင်လူကာကလူသားသည်ပျောက်တော်သူကိုရှာ၍ကယ်တင်တော်ငါလာတယ်လူတယောက်အနေနဲ့လာတယ်ဆိုတာကိုဖော်ပြနေတယ်ရှင်ယောဟန်ခရစ်ဝင်ကဖယားသားအနေနဲ့လာတယ်ဆိုတာကိုဖော်ပြတာခရစ်ဝင်ကျမ်း၄ကျမ်းဟာတကံဂဏတစ်ခုစီ၄ပုံတရံ၄မျိုးဆိုတာဘာလို့နေရလဲဖော်ပြနေတာတစ်မျိုးတည်းပဲကျွန်တော်ဖဲ့ပြီးယုံလို့မရဘူးဒါကိုနားလဲစီခြင်းနဲ့ချက်တော်ကြီးကိုမောင်းတော့ဒါကြောင့်ဒါကိုသိပါပြီးတော့မှတဲတော်ထဲမှာထွမ်းမြောက်ရ26အပိုက်ငယ်36ထွမ်းမြောက်ရ26အပိုက်ငယ်36တဲတော်တကားဝ၌ကာယံပြာသောအထဲမောင်းသောအထဲနီသောအထဲပိတ်ချောနှင့်ပြီး၍ခြေလေသောကလကာတထဲလောက်ရမည်ဥနာဒီဘရိညင်တက်တာမြင်တော့တရိယအဲ့တဲတော်ရှိတဲတော်ရဲ့အတွင်းဆုံးအခန်းမှာဒီဘရိညင်တက်တာထားရတယ်ဖယားကကောင်းကင်ကနေသူစင်းလိုက်အဲ့အတွင်းဆုံးအခန်းအဲ့ဒီဘရိညင်တက်တာရှိတဲ့အခန်းထဲကိုစင်းသွားတယ်မိုးတိမ်ကြီးအဲမိုးတိမ်ရဆင်းလာတာမဲမဲကြီးတခါတည်းဝင်လာတာအဲ့အခန်းကိုပြည့်သွားအောင်ဒါဆိုအတိတ်ပဲဖရာသခင်ကြွလာပြီအဲ့ဒီတဲတော်တဲ့ကိုဝင်ရင်ဒီမှာကလကာရှိတယ်စဝင်တာနဲ့ကလကာကလကာကအယောင်၄မျိုးရှိတယ်လှတဲ့အယောင်တိုင်းသွားတဲ့လို့မရဘူးသူ့အယောင်နဲ့သူ့အတိတ်ပဲရှိတယ်သူ့အယောင်နဲ့သူအဲ့အယောင်ကနေရာမှားလို့မရဘူးဒါကြောင့်အခုခင်ဗျားတို့နိုင်ငံမှာအဲ့ဒီအယောင်နဲ့ပတ်သက်ရင်တက္ကသိုလ်ရှိတယ်မဟုတ်ဘူးလားမိသက်ကားကိုလေအဝါဖြော့ဖြော့တုတ်တာတွေ့ဘူးလားအမဲရောင်တုတ်တာတွေ့ဘူးလားမိသက်ကားဘာအယောင်လဲနီရဲနေတာမျက်မမြင်အောင်တွေ့နိုင်တဲ့ဥစ္စာအတိတ်ပြအရေးကြီးတဲ့မျက်မျက်ဖဲခွင်းတိုက်ပလိုက်မယ်နော်ဟာအရေးကြီးနေတယ်လို့ပြောနေတာနီနီရဲရဲအတိတ်ပြတော်ယုံတော်အိမ်ငိုက်တဲ့လူတော်အဲ့အယောင်တွေ့အကလုံးမျက်လုံးကျဲသွားတယ်အရေးပေါ်ကမိကဘယ်လိုလာလဲအနည်းရအဲ့ဒါတမင်တကာရွေးချယ်ထားတာ
ဒါအရေးကြီးတယ်မြန်မြန်ဖယ်မဖယ်တိုက်ပလိုက်မယ်နော်အခုအရေးတကြီးသွားနေတယ်အဲ့ဒါကိုပြောတာအိတ်ခမ်းထဲမှာဘသူအနေအောင်တုတ်ဘူးလေဟမ်အိတ်ချင်တဲ့လူတော့မတာတော်အိတ်ထဲရောက်နိုးသွားမယ်အနေအောင်တွေးဘာဖြစ်လို့လဲအိတ်ခမ်းဖြစ်တဲ့အတွက်ကြောင့်မျက်လုံးကျယ်တဲ့အကြောင်းမတုတ်ရဘူးသူ့ဟာနဲ့သူခွဲထားတယ်မဟုတ်ဘူးလားစားတောက်ဆိုင်မှာဝင်သွားတာနဲ့ဗိုက်စာခြင်းနဲ့စိတ်ပောက်သွားတဲ့အကြောင်းနော်ไอ้คันสุยဝင်သွားတာ ਨੇ ไอ้ฉินเนี่ยอะหยอง तू อะหยองเนี่ย तू ရှိတယ်อะหยองก็เลยสกาပြောတက်တယ်สกาပြောတက်တယ်စဉ်းစားကြည့်တရေ6တဲ့အိမ်ကြီးတရောက်ဝင်5ဒေါ်လာဝင်သွားကြည့်လေဖြူပွေးနေတဲ့အหยองမတွေးရအောင်မှောင်မဲဘုံးဆိုလည်လာအหยองอ่ะสกาပြောတတ်တယ်ဖို့နီးသူအနတ်ကလည်းစကားပြောတတ်တယ်သူအနတ်နဲ့သူအနတ်မှာအဓိပ္ပာယ်ရှိတယ်မင်္ဂလာဆောင်ဖိတ်စာဖွင့်လိုက်တာနဲ့မွေးသွားအတူပတ်ဖိတ်စာတွေ့ဘူးလားအဲ့ဒါမျိုးဟမ်မကျေနပ်တတ်သူတေလို့တော့ဟလားအတူပတ်ဖိတ်စာရိုက်ပေးဆိုရင်တော့အတော်ပဲရိုက်ပေးမှာပေါ့တခါတည်းရေမွေးနဲ့တီးလုံးမပါအောင်မယ်မှန်ပါလားပြောကျင်တာအနန့်ကလည်းသူ့ဟာနဲ့သူရှိတယ်အနန့်ကအယောင်ကလည်းသူ့အဓိပ္ပာယ်နဲ့သူရှိတယ်ဣသရေလူမျိုးတွေကပထမဆုံးအဲ့ဒီအယောင်တွေကိုသူတို့စရွေးချယ်တာကဘာမှာအမျိုးသမီးတယောက်အိမ်အောင်ကြရင်ဝတ်တဲ့အယောင်တစ်မျိုးမုတ်ဆိုးမှဖြစ်သွားရင်သူဝတ်တဲ့အယောင်ပြောင်းသွားပြီဟာငါမုတ်ဆိုးမှဆိုပြီးတော့မှစာရနှစ်ဖူးမှကတ်ပြီးရှောက်เสียမလို့သူရဲ့အင်ဂျီကိုကြီးလိုက်တာနဲ့ချက်ချင်းတည်တယ်ဒါမုတ်ဆိုးမအတိတ်ပြချက်ချင်းတည်တယ်သူဝတ်ထားတဲ့အယောင်ကမုတ်ဆိုးမဆိုတာကိုဖော်ပြတယ်တထဲပတ်စံနေတခါတည်းကင်ပြီးအဲ့လိုသွားเสียမလို့ဘူးသူရဲ့အင်ဂျီကိုကြီးလိုက်အာတထဲဆိုတာဖော်ပြတယ်လူတိုင်းအဲ့အင်ဂျီဝတ်ခွင့်မရှိဘူးသူရဲ့အင်ဂျီမှာအယောင်ရှိတယ်အဲ့ဒီအယောင်ကသူ့ရဲ့အနေထားကိုဖော်ပြတယ်ဆိုကလကအယောင်ဘယ်နှခုလဲ၄ခု၄ယောင်အပြာမောင်းတော့အထဲဆိုတာခယံနီအယောင်ပိတ်ချောအဲ့ဒါကဘာကိုပြောနေတာလဲယေရှုကြွလာမဲ့ကယ်တင်ရှင်ဟာပုံတရံ၄မျိုးရှိတယ်သူရဲ့အသက်တာ၄မျိုးနဲ့လာမှာဖြစ်တယ်ပြာတော့အထဲဆိုတာဖယားသားအနေနဲ့လာမယ်ဆိုတာကိုပြတာပြာတော့အထဲမောင်းတော့အထဲဆိုတာဘယင်အနေနဲ့လာမယ်ဆိုတာကိုပြတယ်နီတော့အထဲဆိုတာကယ်တင်ရှင်အနေနဲ့လာမယ်ဆိုတာကိုပြတယ်ပိတ်ချောဆိုတာလူသားအနေနဲ့လာမယ်ဆိုတာကိုသူပြောနေတာဖြစ်တယ်ချက်တော်ညီကောင်မောင်တော်မှာဒါကြောင့်ကျမ်းစာထဲမှာယာသီ၄ခုကလကာအယောင်၄မျိုးခရစ်ဝင်ကျမ်း၄ကျမ်းမျက်နှာ၄မျက်နှာအဲ့ဒါအားလုံးဟာအဓိပ္ပာယ်တူတယ်အဓိပ္ပာယ်တူတယ်အကြောင်းမဲ့မဟုတ်ဘူးဒီနေ့ကျွန်တော်တို့ကိုလေဖျားခင်ကအဲ့ဒီယာဒီဥဒု၄ခုကိုကျွန်တော်တို့အားလုံးဖျက်ရမယ်ကျွန်တော်တို့လည်းဖျက်ရမယ်မဖျက်လို့မရဘူးအဲ့တော့ကြည်တစ်ပင်လေးတစ်ပင်ຫນွေဦးရောက်ပြီဆိုတိရွက်ကလေးတွေထွက်လာပြီຫນွေရောက်ပြီဆိုရင်ဟောဝေစာအရန်ခွန်ရရအရန်သဘောကျကျွန်တော်ခရစ်တော်ကိုယုံတော့ခရစ်တော်ကိုယုံတော့လေဟာအရွက်နှုတ်လေးတွေထွက်လာသလိုပဲကျွန်တော်ဘွားလေအရာစင်ပြေတာတောင်းကြည့်ပါတရားကလည်းပတ်စံလာပြီးတော့အိတ်ထဲမှာထည့်တော့ငါတရားဟောဆရာမမဟုတ်တာမဟုတ်ဘူးတမင်တကာပြီးတာတရားဟောဆရာ20ရတယ်တရားဟောဆရာ20ရတယ်အောက်ထပ်မှာအကြီးတို့အိမ်အောက်ထပ်မှာတရားဟောဆရာတယောက်နေတယ်သူက20ရတယ်20ကျွန်တော်အပေါ်မှာတရားဟောဆရာမဟုတ်ယုံကြည်သူဖြစ်ခါစား180ရကျွန်တော်နဲ့တူတူအိတ်တဲ့တငယ်ချင်းတယောက်ရှိတယ်ကိုရော်ထုံးဆိုတော့ Cycle Workshop မှာအလုပ်လုပ်တာ200ရတယ်တလောက်200ရတဲ့အတွက်ကြောင့်ဆယ်ဖို့တဖို့20ကိုအောက်ထပ်ကိုပေးတယ်တရားဟောစရာက
ြံတဲ့180အလုံးကျွန်တော်ပြီးတယ်ဘာဖြစ်လို့လဲခွန်အားရလို့တဲ့သူပဲကျွန်တော်ကိုတတ်သိခံတယ်ဟိုတုန်းကကျွန်တော်ဗုဒ္ဓဘာသာတုန်းကအကြီးအမောင်ရှိတဲ့ကိုဆောင်တတ်သိခံတယ်ကိုရိုထုံတတ်သိခံတယ်ကိုတယောက်တယောက်တတ်သိခံကျွန်တော်ဘာပြောတော့ပြောင်းလဲလာတော့သူတို့ကဒီတိုင်းကိုကျွန်တော်ဝမ်းသာလို့ကလားတယောက်ယေရှုယုံသွားတယ်ဆိုဝမ်းသာလို့သူလည်းမတွေ့ဘူးနေမှာပေါ့နော်ဒီလိုမဲမဲတူတူနဲ့ခရစ်တော်ယုံသူမမြင်ဘူးနေမှာအော်ဝမ်းသာကျွန်ဘာလို့ပြောတော့ကျွန်တော်ဘဝရဲ့ຫນွေဦးလေးစင်ကိုပြေတရားဟောတဲ့လူတော်မှာအပေါ်မွေးကြည့်ရတယ်တရား80ငါကြတော့20မနဲ့ဆိုလက်ဖေးအတိုင်းမဲ့လူရောက်လာလက်ဖေးအတိုင်းမဲ့လက်ဖေးတော့တောင်းမယ်လာခေါ်တော့ဟောလက်ဖေးတော့တောင်းပြန်လာခဏနေနောက်တယောက်ရောက်လာကုစံတို့လက်ဖေးတောက်ပြီးတာတောက်ပြီးပြီငါမတော့သေးဘူးလေပြန်လိုက်ခဲ့ခါပြန်တော့လက်ဖေးတိုင်းမဲ့လူကတော်တော်ကြာတယ်နှစ်နှစ်သုံးနှစ်ຫນွေဦးကလည်းအစင်ကိုပြေသူများမေးတယ်စံတိုးတဲ့နေပြောင်းလဲတာဘယ်နှစ်နှစ်ရှိပြီလဲ3နှစ်ဖះကြည့်တော့ຫນွေဦးတရာသီးပဲရှိသေးတယ်တစ်နှစ်တောင်မရှိသေးဘူးစံတိုးကဖះပြက်ကြရင်နဲ့ကြည့်လိုက်ရင်ຢာသီး4ခုမှဘယ်နှခုပဲဖြတ်သေးလဲတစ်ခုပဲဖြတ်သေးတယ်ຫນွေဦးသူများမေးတယ်ဘယ်နှစ်နှစ်ရှိပြီလဲ3နှစ်ခရစ်တက်ကလေးပြက်ကြရင်နဲ့ဖြည်တာစံတိုးက3နှစ်ပြီးလဲပြီးရောအယုံကြီးလီသွားမယ်ဆိုခေါ်သွားရောလိုက်သွားတာဟိုလဲရောက်တတ်တိခံဆိုတတ်တိမခံတော့လူများရင်အကုန်လုံးလူတွေကိုကြည့်နှစ်ထပ်နှစ်ထပ်ဖြစ်သွားစင်ပေါ်တက်တာနဲ့အကုန်လူတွေကနှစ်ထပ်ငါမျက်လုံးနှလုံးပဲဟိုကမျက်လုံးကအများကြီးလေဟာဒုက္ခရတယ်တဲ့ပြောချင်တာပြောတဲ့ဟာဘာဒီပြောမှန်းတော့ကိုယ့်ကိုယ်တော့မသိတော့ကုံရှုပ်ရှက်ခတ်ရှေ့ကနောက်ရောက်နောက်ကရှေ့ရောက်ယေရှုကားရိုက်မှာသေတာအရင်မွေးတာနောက်မှပြောမိတယ်မသိရင်ပဲသေပြီးမှပြန်မွေးသလိုလို့ပါလို့ရတယ်အရင်မကြည့်ဘူးပြီးလာနှုတ်ဆက်တော့အများကြီးပဲတျောက်ပြီးတျောက်ဟာခွာရတယ်တဲ့ဒီပြီးမှပြန်မွေးတာလေခွာရတယ်ရရတယ်တဲ့ကိုကကိုအထဲထဲမှာပြန်တန်းစီလိုက်တယ်ရှင်းနောက်သမင်းစားဖိတ်တာအိမ်ထက်သွားပါတယ်ဆိုအာခိုးကလည်းနေလဲစားဒီမှာလည်းနေလဲစားလွယ်လင်ကိုရောက်တာနေလဲစားနှစ်အိမ်ထက်ဘလို့လုံးတင်းစရာပြောတယ်ကျွန်တော်ပြောတယ်တအိမ်ပဲလက်ခံမဟုတ်ဘူးတဲ့ဟိုကလည်းအရန်စွာတာဒီကလည်းအရန်စွာတာနာအိမ်စလုံးစွာတယ်တဲ့ငါဘဲအိမ်ကိုဖြုတ်ရမလဲတဲ့အဲ့ဒါဖြုတ်လိုက်တဲ့အရင်ငါလာစွာမှာတဲ့ဘိုက်တစ်လုံးနဲ့လေဘလို့နဲ့အိမ်စားမလဲနဲ့အိမ်ကိုနင်းနေနေနဲ့စားတဲ့ငါခွာပြီးချိန်ပေးမယ်တဲ့အချိန်တအိမ်ကို10နာရီနောက်တအိမ်ကို12နာရီခွဲတဲ့အဲ့ဒါဆိုတော်တော်ချောင်လောက်ပြီတဲ့နေ့လေစားနှစ်အိမ်စားတဲ့ဆွာအစွာချင်းတွေ့တော့သင်းအောင်ဆရာတနာပါတယ်ဒါကြောင့်နောက်ဆိုသင်းအောင်ဆရာတွေကကရာတေသင်ထားလွယ်ဘူးသင်းအောင်ဆရာတနာဖို့ကောင်းတယ်ဖရာစကားနားထောင်ရတာတစ်မျိုးအဲ့ဒီခတ်ဆွာဆွာအတင်းသားစကားနားထောင်တာတစ်မျိုးသင်းထောက်တွေလည်းမလုံနဲ့တော့သူတို့သာတက်မဟောတက်တာအောက်ကနေသူတို့သိပ်ပဲရမှုနဲ့တိတ်ထိန်တက်တာရွာတူရွာမှာသင်းအောင်ဆရာထွက်သွားတာပြောပြအောင်တိုက်ဆိုင်ရင်ခွန့်လို့ကျွန်တော်ရောက်တာအဲ့ဒီရွာတင်းဦးဆရာကျွန်တော်ပဲဆရာတင်တန်းရှိလို့အားနာလို့စောင့်နေတာတဲ့ကျွန်တော်ထွက်တော့မှာတဲ့ဆရာတင်တန်းပြီးကျွန်တော်လည်းထွက်တော့မယ်တဲ့တင်းဦးဆရာမလုပ်တော့ဟဲ့ဘာဖြစ်လို့ဟာမလွယ်ဘူးတဲ့ဒီမှာတင်းထောက်တရတယ်ပြောပါဦးလူတယောက်ဗတ္တိဇံပေးတာတဲ့ तू ကဗတ္တိဇံပေးမင်းယေရှုကိုယုံလားယုံတယ်ယုံတဲ့အတွက် तू ကိုငါခမဲတော်တာတော်တန်ဖိုးရဲ့နာမနဲ့ဗတ္တိဇံပေးပါဤပြောတာနောက်နေ့ကျတော့တင်းထောက်ရောက်လာတယ်တဲ့တင်းထောက်ကပြောတယ်
เสียบดิสันปีละก้องบาดเลยทำไมมาพิจารณ์บูเลยที่ลูกพี่เอาเต้นเนี่ยยองเนี่ยตัวจังตู้กูลูชิพยาชิมาวงคำบีพี่ต่อเจ้าลูชิพยาชิอะไรเท่เลยไอ้ฮอบบี้นอกจากเขาจะเอาบดิสันปีละลูชิพยาชิเท่ไรเด้อเนี่ยตู้เท่เลยเท่ไปอยู่อาศัยบีบีเท่น่ะนอกเต้นเท่าพี่ยาวเลยเนี่ยจ้าเสียปีละก้องบาดเลยทำไมติ้งมาพิจารณ์บูเลยบาลูเล่ลูชิพยาชิก้องกินแต่มาชิก้องบีนอกจากลูชิพยาชิก้องกินแต่มาชิเท็ดชาววันตาเลยวันเปลี่ยนไปลูเตียงเสียเลยแต่พี่บีไอ้ยี่ตัวเต่าละเลยเตียงเท่าเดิมเปลี่ยนไปลูนอกลูกเบปีเล่ปีอ่อนย่าจารุนอกเตียวยาวละเตียงเท่าเสียแต่พี่บีก้องละบีนอเร่แต่แม่ตะคุจังเงเร่บาลีลูชิพยาชิก้องกินแต่มาชิก้องบีเล่จันเดียสาดันชีไอ้ใครอ่ะตุสิ่งที่จ้าตัวเนี่ยเต้นเท่าเดียดิเนรุเบปีเลยน่าจะเข้าน้องเงาบ้าปีจ้าเลยเนรุไอ้ยัวเต้นอุ้งยาลีเสียสันตุบุรีขมยาเต้นแนนชิโรจโนสาวนี่ละเรติมาเต้นอุ้งเล่านี่ละหุขมยาปีเจโนเลทวับปีเลยตะหน้าบาเลยสรอกน้าเลยสิจินะหัวเลยลิอะตินทาโหจောက်ดาบ่อทําเมนไหนจุยรอผุบลุเลยไม่เอาเลยอกงสวาดาอีเบ้สรอกเอ้อล่ะดาเนี่ยอะลุคว้าซ่าดาเอ้อล่ะยั่วตยั่วมาสุยบ้าบ่ฮอดตะพูจนตะติเบ้ขันนาอะริยั่วนี่คว้ายาบ่ายจี้เตะเตียวตินนั้นล่ะตะคว้ายาเด้ยาบีเปลี่ยนตัวพี่รอเนี่ยปองตอๆจามานอกแท้6เนี่ย9เนี่ยจามาจนเราไอ้ยัวยောက်ยัวยောက်တော့คลีเตี่ยวก็อนาคตตรุคลีจริงๆกระซ้ายเนี่ยอ่อล่ะเฮ้ยเอาสันโตเลยงาเป้กัมปไลเมเลยเฮ้ยอะเป็นงาน่ะเมลาออนี่เลยอ๋อน้องมาจโน่ออดามูตรุอชิชิออดาโอ้สันโตเลยสิดาเวดียัวมางั้นน่ะเมช้าเด้เนาะบ่รู้ดียัวยောက်เลยโอ้ดิคลีตรุเตี่ยวกับสันโตนี่มาบ่ญาจั้นซาตีนเนาะไอ้ออเด้คลีดิชื่อยောက်ล่ะชื่อมาอารมณ์ถ่ายถ่ายไปหน้าท้องอารมณ์ไอ้มาบ่อารมณ์อ่ะขนาดนี้มะล่ะชื่อซุ้มมาอกงปุโรถ่ายพี่ขนาดนี้ไอ้ดอมอันเนี่ยจโน่ดีแท้มานะสันโตเป้กันไปเลยลูกออเด้กองป่าที่แต่มาเม้นตังเงินสั่นตุบมาเลยเปียโหกองเนี่ยฮอดนี่อภัยไม่บิดูแลชื่อล่ะชื่อเลยถ้าอภัยไม่ถ้าบาเปรุตู้สั่นตุโลนามเปิจนเมิบาโลเปิเลยงานามเดี๋ยวเราชาเลยนี่เปิโลงาอกันค้านหมดเนเน่เปดีโลเด้ปีเกเด้6เน9เน10เนกะเสียจม้ารุอยู่ลาတော့จม้าใบจีเน่เด้เสียเตียฮอดาจี้ปีหน้าท่องปียีดาရင်ရည်နဲ့ဒီတစ်ခေါက်ကလေးမွေးရင်တော့စံတိုးလို့ပဲပြေးလိုက်မယ်တော်သေးတယ်လို့နေဘိုက်ကြီးပြီးမှငါရောက်လို့မိုးရင်အဲ့ဒါပြဿနာပဲခုတည်းရှိတယ်အဲ့ဒီရွာအဲ့တော့ဘလောက်ခွန်အားရလဲဆိုရင်လေမွေးကလေးကနာမည်ပါရွေးပြီးပြီလူတွေဟာလေဟာသူတို့ခွန်အားရတာဘာမှလည်းမဟုတ်တော့အစင်ကိုပြေးလိုက်တာတောင်ကြီးကတယောက်ဆိုမေးတယ်နေကြီးလိုက်ရင်ဘာလုပ်မလဲဖိုးကွာလေးနေကြီးလိုက်ရင်ဘာလုပ်မလဲတရားဟောဆရာလုပ်မယ်ဘာဖြစ်လို့အာဆရာစံတိုးလို့ဘောတဲ့စိန်ပဲတဲ့ဘောင်းမရှိနဲ့ကောင်းကြီးနဲ့လစ်နေတာတဲ့ဟိုကခေါ်ကြွေးတရားခေါ်ကြွေးငတ်တာ तू လည်းမတွေ့ဘူးလေစိန်ပဲတဲ့ तू ကစံတိုးရဲ့หน่วยหน่วยยาติ3ลินิดจ๋าเด้หน่วยยาติเลยอสินกูปี้ราเปียงเล้กาซาตะตองปูปี้อ้าวมะลิตุ๊ยามิเด้สันโตเด้นี่เปียงเล้ดาบะเน่เน่ขนะเน่พะยาจี้รอ200ยาติเว้ยสิติพะยาเป็ดกระไรมาสันโตอ่ะตะเน่มะปี้ติไอ้ติเปียง200ยาติเว้ยเผ็ดติเด้อายุติวิสา
ပြီးလဲပြီးရောစောင်းဦးဖြတ်ကွာမြည်ကြီးနာမှာချမ်းသာသွားတဲ့ဟိုးလေကုန်းဆိုတဲ့ရက်ကွက်ချမ်းသာတင်ညဖျောင်းတိုင်းနဲ့တင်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 ပြီးပြန်ဆင်းလာဖက်နှမရှိတော့ဖက်နှမရှိဟဲအမြဲတမ်းချမ်းသာတင်တန်းပြန်ရင်တငယ်ချင်းတွေနဲ့လက်ဖေးတောက်နေကြတငယ်ချင်းတွေကလည်းသူတို့လည်းသူတို့တနေရတနေရတင်တယ်ဟိုဆရာလတ်ထွေတို့ပါတယ်တုံးလေးယောက်ကျွန်တော်တို့သူကဒီအိမ်တင်သူကဒီအိမ်တင်ကျွန်တော်ကဟိုအိမ်တင်ဒါပေမဲ့ညဆိုရင်တော့တင်တန်းပြီးလက်ဖေးဆိုင်မှာပြန်စုံနေကြအဲ့နေညအားလုံးသူတို့လက်ဖေးဆိုင်မှာကျွန်တော်လက်ဖေးဆိုင်နဲ့ဝင်လို့မရဖဏတ်မရှိဘူးလေဘောင်းမရှိနဲ့လွယ်အိမ်နဲ့ဆဗိန်းနဲ့အောက်မှာဖဏတ်မပါဘူးအဲ့ဒါမီးမောင်ဖဏတ်ရှာမရှိမှားစည်းလားလို့ပြောအောင်တယံမှမကြံတာလေမှားသွားရင်လည်းတယံတော့ကြံမှာပေါ့ဟာအိရှင်ရမိတယ်ဆရာဘာရှာလဲဘာမရှာပါဘူးလို့အာနာလို့အိရှင်လဲဆင်းရဲတယ်လေဘယ်လိုလုပ်သွားပြောမလဲအာနာလို့စပိန်စီးပြီးတော့ခတ်တုတ်တုတ်အိမ်ကိုတန်းလက်ရတာမြ мян လက်ရတာအဲ့ဒါဖဏတ်မပါဘူးအောက်မှာခတ်မြ мян လက်ရဖဏတ်ပြောက်တော့အဲ့ဒါဖဏတ်သွားဝယ်မယ်ဆိုတော့လက်တခြားဖဏတ်စီးဖို့မရှိဘူးလေတရားမဲ့ထားတာအိမ်တွင်းစီးအပြင်စီးမရှိဘူးကြောကပဲဘဲသွားသွားတရမဲ့လीပျောက်သွားတော့စီးစရာမရှိအဲ့ဒါတခြားဖက်နဲ့တခုသူများဟာကိုစီးပြီးခက်မြန်မြန်ဈေးသွားဝယ်ပြီးတော့ပြန်လာနောက်မနဲ့မှအဲ့ဒါဘာဖြစ်တာလဲကျန်းစာလဲတင်ပြီးဖက်နဲ့လဲခိုးခံရဖျားရှိခိုးလဲလာဖက်နဲ့ခိုးဖို့လဲလာဒါကြောင့်ဖျားရှိခိုးလာတဲ့လူတိုင်းဖျားပဲရှိခိုးပြီးပြန်နေမထင်နဲ့ကျန်နာလဲခိုးပြီးပြန်နေခိုးရင်လည်းကြည့်ခိုးပေါ်ကျန်းစာတင်ပြီးတဲ့ဆရာဟာပါခိုးသွားတယ်စိတ်ငြိမ်းနောက်နေကြတော့အဲ့လိုပဲတက်ရှင်ရင်တည့်ရကြတော့စပိန်သူများစပိန်စီးပြီးတော့ကျန်းစာသွားတင်စပိန်ပျောက်သွားရောပျောက်သွားရောစပိန်ဟာဟာဘယ်လိုလုပ်ပြန်မလဲအဲ့စပိန်ပိုင်ရှင်ကလည်းပြောတယ်သူသူများတွေပြောတယ်တဲ့အဲ့ဒီဟာလေလုယာအော်တဲ့ဆရာတွေကနတ်ဆိုးနဲ့ပတ်သက်တယ်တဲ့သူတို့နဲ့နေလို့သွားမပတ်သက်နဲ့အဲ့နတ်ကူးတက်တယ်ငါတို့ခုမြေကြီးနားမှာတော့သူတို့နဲ့ပတ်သက်တဲ့လူတယောက်ပြီးတယောက်ပါသွားပြီတွေ့လားသူတို့နတ်ကစွန့်နေတယ်မပတ်သက်နဲ့နေကုန်သွားမယ်နေအိမ်ကဟာဒီပြောပြီးမကြအောင်သူစပိန်ပျောက်သွားရောအဲ့နသူတတ်သိခံရောကျွန်တော်ဟိုလူတွေပြောတာမှန်လားမှားလားနေပဲစဉ်းစားကြည့်စမ်းတူပြောက်ပြီးတော့နေပြောတာနဲ့ငါတော့နတ်ဆိုးနဲ့ပတ်သက်တာဖြစ်ပြီးပြန်မတွေ့တော့ဟာဒုက္ခစပိန်နဲ့ပြောက်ဖနက်လည်းပြောက်ပြန်ရောအောင်လဲပတ်စာမရှိရောကြီးပြန်ပေးရအောင်လဲရောကြီးနာဖို့ပတ်စာမှမရှိတာဘာနဲ့သွားရောစံတိုးဘဝစောင်းဦးဖြတ်ပြီးအကုန်ကျွေတာကျွေကျွေကျွေတတ်သိခံစရာမရှိတတ်သိခံစရာမရှိပြီးလဲပြီးသွားအိမ်တိန်ကပြောတယ်ကျွန်တော်ဆရာတဲ့ကျမတို့အိမ်မှာအရင်တော့အဖေနဲ့အမေအရန်တဲ့တယ်ဆရာကျန်းစာလဲဝင်တင်ပြီးရောနေတိုင်းရံဖြစ်တယ်တဲ့ရံဖြစ်ခြင်းဖြစ်ငါလာပြီးရံထောင်တာမှမဟုတ်တာငါယေရှုကြောင့်ပဲပြောတာရံဖြစ်ခြင်းလဲငါ့ကိုဘာလို့ပြန်ပြောလဲကိုယ့်ကိုညင်ငိမ့်နေပါလားငါဘယ်လိုဆက်တင်မလဲနေတော့အဲ့လိုပြောတော့မဟုတ်ဘူးလေတဲ့အရန်ခင်လို့ပြောပြတာတဲ့နင်ခင်လို့ပြောတာငါပဲစာတန်ကြနေတာပဲအရန်ရန်ဖြစ်တယ်တဲ့အိမ်မှာအရင်တော့တဲ့တယ်တဲ့ဆရာကျန်းစာတင်ပြီးမှတဲ့နေ့တိုင်းရန်ဖြစ်တာဖျားသခင်စိတ်ညက်ဘလို့လို့อ่ะစိတ်ညက်တယ်ဘသူမှနောက်ဆိုရင်ကျန်းစာတင်တန်းလည်းမခေါ်တော့ဘူးမခေါ်တော့မြေကြီးနားမှာအာသွားပြီဘယ်သူမှတင်တာမခေါ်အဲ့ဒါမခေါ်တော့အဲ့ဒါဇောကြတို့ပဲတင်တယ်ဂျာနူတို့သူတို့ငငယ်လေးလေးဖျောင်းတိုင်နဲ့လူကြီးတင်စရာမရှိခလေးတွေပဲတင်သူတို့ညဆိုလာဘောင်းမီတိုနဲ့လာစောက်တယ်သူ့ရုပ်ကိုမမြင်ကိုယ့်ရုပ်သူမမြင်ဟာဖျောင်းတိုင်လေးနဲ့เนาะဖျောင်းတိုင်လေးနဲ့အဲ့ဒါဘယ်သူမှမလက်မခံတော့တာ
Tin lo le mian, lan tu le no mesti buat lihat tuara. Ajen awak kena lu le aku lihat tuara. Ini le tualu miao, le terus mencayu. Ada ni, toto cara kekhera, kekhera toto cara. Tu mian ambil ni piang ni dah benar ni, kun ni, payah ciro. Tahu mian di bawah si dia. Santu saupian ni bi, pada tikam le. Tadi kan si halam siu, ahau ni pihon tadi kamu, aku lololol pihon dah udah tadi makannya berdua macam biau, panap biau lagi, sebab biau lagi lemah ya yang biau lagi, no, oh ahau ni le pihon kamu ahau ni, santu ye boh, ada pilih pido, berdua macam korau, jangan tempo, jangan payin le belau senyir le so. Tautan jang surali, Buddha bada patau nale de tila. Ayan shena, ada payin on kwamiyaro. Jangsa ba papa kwamiyaro. Tinsi alem shiro. Pasi alem shi. Laintasi alem shi. Ti jangsa ma pyore hari ale kwa, ngapua ne tachasi. Ngadi tingu misun tuasa ma, tebo nenebe lurore. Ngati upi mada bale, atau dalam neshuare, wazwa cuy me, sudah siwe laisan yare, fa wazwa cuy me, inau siwe bermasih le, ay matuas sahare, meluai bu, bawa aje niha, cino, cetoni ku mau nama, baru malam jai, belolong le, kule mama mama benet tinuai kaya. Tayar jaro, ni cina mati nello ro klima liti yau sih de tua, awak nak tay mabiu, awak nak mabiu, adi tiaw ali, tua chance awak tua yang pade ayat tua yang tau de, tua ali tu bawa ma bama tua ye ye ya ya mesiu, tua pownel tua dah tua yang dah lalu de, hawa tua yang hawa lalu de, tayar to, adi klima liya. Ingat terdahulu, ceno chance ada dengan tak khusi. Ceno tenle kuam yarok duriya. Dah jom lu ceno maten bau, tenan non lu dahre. Tum ya beten bau, ngam teno bau. Ceno nama urut tijar, aiklima dia piani pian lare nyai, mubi pian lare. Tu amaria, tu nyemabo, tu atacije, tu nyemaria. Nibya pian lare. Mio, ni apa pelajaran? Siasan tu, mula zaga mpiyo. Siasan tu so iya tuan leh tuan yo. Hah? Hala? Hah? Ni san tu iya dah ira? Siasan tu leh tuan yo. Ngapie macam ni? Di siari aku kumau. Payah jauh ni maturun nama cionya ada lama khanes zura. Kunci, movie pialami, ha, mana caro, tenan lode ayu, hari tu ye nyemal layu, insyen piyoyo, jaga itu ye ma insyen, majadong piyor, ni si mana, tenan tenan siari dia mas siasan dulu, ngamau ye type lola, majadong mau footin ye no. Siasan dua tua ayat sama piang leram mabu. Micina le tidak dah tiang hosia suturu sikit mac konsep sese ya gay nungloga ayat sama piang le bima tiang hosia dah mufu sama piang le. Rencana ay konsep ya gay nungne malah turu teh teh mabu. Rom macam ni mabu le tua jing le ayat tau seli tau dulu mabu tu ye ni ada mumlogu. Setua belolok tu time le, siapa yang, paham siapa yang amal tahunli kan, maybe bila ngamau, ha, siapa yang uno lumar ini, tapi aku terlalu chance hati ni dia terima, ho, champion lah resi hati, awak sih tua ayat sama yang ni lah, siapa tu le si dia sura, tu mian tak lama tiri, ko lama kau santu be, ha, ceno koyo. Cenotoro santu ni nama ni piore,
အဲ့ဒီကလေးမနေတိုက်လားအာအမေစဉ်းစားကြည့်တိုက်ရမလားဟာအဲ့လိုစိုင်နေတော့ငါဝင်ဖို့မဖြစ်နိုင်တဲ့ကိစ္စငါလည်းညင်းလိုက်တယ်တဲ့ကလေးမလည်းနစ်နာမယ်ပဲပြောမနဲ့နစ်လေအဲ့ရနိုးမသူ့အမညီမအသေးချာမေးတယ်ညညအရက်မူတာဘယ်သူတိုက်လဲငါတင်တန်းသွားတာတဲ့သွားရင်းနဲ့အဲ့ဒီအရက်ဆိုင်စားတောက်ဆိုင်နေကတငယ်ချင်းတယောက်ကလှမ်းခေါ်တာခေါ်လို့ဝင်ရင်းနဲ့တောက်ရင်းနဲ့တင်တန်းမရောက်တော့ဘူးသွားတာတော့ဆရာစံတို့တင်တန်းသွားတာနင်းကလည်းစောစောတေချာရှီအောင်မပြောဘူးဆရာစံတို့ဆရာစံတို့ဆိုလဲလဲသွားတော့ငါတော့မှရန်သွားဖြစ်ပြီးပြီတဲ့နေ့လေအဲ့ရနိုးမှဇလန်အဆုံးသီးတော့မှပြန်လာတောင်းပန်တယ်အိရှင်ဩမဟုတ်ဘူးတဲ့သူကသူစိုင်နေကတခြားလူခေါ်လူဝင်တောက်လိုက်တာတဲ့ဆရာစံတို့မဟုတ်ဘူးထင်လွဲခံရတယ်ဒါပေမဲ့သူသဘောပေါက်တဲ့အချိန်မှာအပြစ်မှာအတန်အများကြီးထွက်သွားပြီညကလေးကသူကဖောက်တယ်ချလိုက်ပြီလေဆရာစံတို့အရက်တိုက်လွတ်လိုက်တယ်ငါအမအိုးဆိုပြီးတော့နာမည်ပြတ်ဖျားသခင်ဘာလုပ်တာလဲစာတန်လုပ်တယ်လို့ပြောမလားငါအပေါင်းသင်းမှားတာလားကမောငါဖျားနဲ့မမှန်လို့လားတော့ဖျားခင်ငါ့ကိုဆုံးမတာလားငါဘာလုပ်ရမှာလဲစိတ်ညစ်ဘယ်သူမှမပတ်သက်ချင်တော့စံတူစံတူဘဝစောင်းတွင်းဝင်ပြီဘာမှတတ်သိခံစရာမရှိတော့ကောင်းပြီအဲ့ဒါနဲ့စီးပွားရေးတစ်ခုခုလုပ်ရမလားစဉ်းစားအလုတ်လောက်ရမလားနိုင်ငံသားမှာအလုတ်သမားသွားလောက်ရမလားမလေးရှားကိုအဲ့တွန်းလူတွေကထွက်တယ်သူများမျက်စိထဲမှာလဲကျွန်တော်အဲ့လိုပဲမြင်ပြီးတယ်နင်ဖះမတုံးရင်လဲအလုတ်ပဲသွားလုတော့မတုံးပဲမြင်တယ်သူများစံတိုးဘဝစောင်းတွင်းဖြတ်ပြီးသူများမိတယ်ပြောင်းလဲတာဘယ်နဲ့နဲ့10နှစ်ဖះကြည့်တော့အခုမှတစ်နှစ်ပြည်တာအခုမှတနေ့အဲ့ဒါကိုမသိရင်အမှုတော်ဆောင်နေရတိုက်ဆိုင်ရခွလွတ်နော်ရွှေရတုငွေရတုစင်ရတုတူကျင်တာတူကြဖယားမျက်စိနဲ့ကြည့်ရင်တကယ်ကိုအတလောက်ပြည့်ပြီလားလို့စံတိုးသတိပေးခြင်းတယ်ဘယ်နှစ်နှစ်ဖြစ်ပြီဘယ်နှစ်နှစ်ရှိပြီပြောနေတာဖယားမျက်စိနဲ့ကြည့်ရင်တကယ်အဲ့ဒီတလောက်ရှိသလားအဲ့ဒီလေးခုဖြတ်မှတနေ့ကဲသူမလည်းခွန်အားမရောကောင်းပါလေကိုကကိုစံစာဖတ်ရင်လည်းဖရာကိုဒီလိုယုံလိုက်တယ်ကဲတင်ချင်းကတော့ယေရှုပေးတဲ့ကျန်တာကိုဘဝကိုကြောင်းဖရာမကယ်ဘူးဟေငါကလက်တွေအရင်တော့ယုံထားတာငရဲကလည်းကဲတယ်အလုံးကဲတယ်အလုံးကဲတယ်ငါ့ကိုကြည့်အလုံးကဲတယ်လူတိုင်းကောက်ခွာရတယ်အကုန်ကဲတယ်အဲ့တောင်းကຫນွေဦးလေတီးမမတီးတာအခုစောင်းတွင်းဝင်သွားပြီဘာမှခွာမရဘူးဖះရဲ့အရင်တော့အကုန်ကဲတယ်ထင်တာလက်ဆက်သက်တော့ငရဲတစ်ခုပဲကဲတာဟုတ်ပြီးလဲပြီးလူတယောက်လက်ဖိတ်လာတိုက်တော့လက်ဖိတ်သွားတောက်အဲ့တယောက်ပဲသူကလည်းတနာလို့လာတိုက်စံတိုးကလည်းပြောစရာစကားတခြားမရှိဘူးဘာလို့လဲဆိုတခြားလည်းမသိဘူးလေပါဇက်ကအဲ့အာဗြဟံပြောလိုက်ယာကုပ်ပြောလိုက်ဒါဝိဒ်ပြောလိုက်ပေါလုပြောလိုက်ဒါပဲပြောနေတာဟိုကလည်းအားနာလို့နားထောင်တာသူအကုန်သိတယ်ကိုပြောတိုင်းခွန်အားရမယ်မထင်နဲ့ကိုခွန်အားရတာကိုကိုပြောသူများအားနာလို့နားထောင်တာကိုတက်တော့ပိုသိတချို့ကတော်သေးတယ်အားနာလို့နားထောင်ပေးလဲမစိုးပါဘူးနားထောင်ပေးတာတနာလို့စံတူလက်ဖေးဆိုင်မှာပြောရင်ပြောရင်ပြောရင်နဲ့သူ့ဘေးကတယောက်ကလေခွန်အားရသွားတယ်ဘေးကတယောက်ကစိုးနော်တဲ့ငါအခုမှကြာဘူးလားဒီတော့ညလေခုမှကြာဘူးတဲ့အော်သူ့ကိုပြောတာဘေးကတယောက်ကခွန်အားရအောင်အဲ့ဒါနဲ့
မနဲ့ပြင်းနဲ့ငါလာရှိုးပြန်တော့မှာတဲ့ဒီညခေါ်ပြီးဆုတောင်းခိုင်းမကောင်းလားတဲ့ဒီစရာခေါ်ခြင်းခေါ်လေနေခေါ်ခြင်းခေါ်ပေါ့ဒီညအားလားမပြောလိုက်ခြင်းနေ့တိုင်းအားတဲ့အလုံးမရှိပါဘူးဆိုကမှနေ့တိုင်းအားတဲ့အဲ့ဒါနဲ့လာဆုတောင်းပြီးသွားတောင်းပြီးလိုက်ကိုတွေ့မှာတခွန်းနှခွန်းပြောလိုက်ဝေငှလိုက်တယ်တခွန်းနှခွန်းမဝေငှတာကြာပြီအခွင့်ရရတော့တခါတော့ဖိုးတော့တာအာရပါရလေသူတို့ခွန်အားရရမရရကိုရဖို့အရေးကြီးဟောလိုက်တာအဲ့ဒီလာရှိုးကမိမခွန်အားရတော့အေးကောင်းနေစုပရိတောင်းပြီးအလူငွေပေးသေးတယ်အလူငွေမြတ်တော်ကြားလာပြီအဲ့တုန်းကလေအလူငွေမပိုင်နေစာအိတ်အလွတ်ပေးနေအောင်ခွန်အားရဘာလို့လဲတခါမှမရကြာသွားပြီလေဘဝစောင်းတွင်းကတော်တော်ကြာခဲ့ပြီရည်စရာတော့မရှိဘူးဘဝမှာအရာနဲ့ကျမလာရှိုးပြန်မယ်မနေ့ဖြင့်ဆရာတကယ်လို့အဲ့ဒီဘက်ကိုကြုံရင်ဝင်လာခဲ့လာဟောပြီငါမပြောလိုက်ချင်းဘာကြုံရင်လဲတခါတည်းခေါ်ပါလားဟမ်ငါ့ကိုအရေးတဲ့ထင်ကြီးနေသေးတယ်ခါတည်းခေါ်တာမဟုတ်ဘူးခဏနေတော့ coffee တိုက် coffee တောက်ခဏပြောရင်ပြောနေဒီလိုလောက်ပါလားတဲ့ဟိုကလေကျမလည်းခကြီးထွက်တာများတယ်ဆိုတော့အခုလာရှိုးမှတပတ်ကြာမယ်တဲ့ဒါကြောင့်မလို့ကျမရောက်ပြီးတရက်နှစ်ရက်နေလိုက်လာပေးပါလားတဲ့ဖြစ်နိုင်မလားတဲ့အမလီအခုချက်ချင်းတော့ဖြစ်နိုင်အားပါတယ်ဆိုခါမှအဲ့ဒါဆိုလာခဲ့သူနှစ်ရက်ကြာတော့လိုက်သွားသူလိတ်စာရလာရှုလိုက်ဟိုမှာသွားတရားဟောသူကစီစဉ်ထားပြီတဲ့တရားဟောတယ်စံတူဘဝຫນွေဦးဝင်လာပြီနော်အဲလက်ဖေးဆိုင်မှာပြစ်ထလိုက်တာအိမ်တော်စီဝေးရောက်သွားပြီနော်အာစောင်းကြော်လာပြီနော်လာပြီးတော့အချင်းမဖမ်းနဲ့နွေဦးရောက်ပြီအရက်စပြီလာရှိုးရောက်တော့လာရှိုးမှာဟောတော့ဘယ်ဒီတရားဟောတာဒီတရားဟောချက်ကတင်တန်းကလေးကဒါပုံစံနီးလေကြမ်းပိုက်ကြည့်ဖို့မလို့အစ်စ်မှမဟုတ်တာအဟောင်းအလွတ်ရကျန်းစာကိုလှန်စရာမှမလို့တာအဲ့ကက်တင်ချင်းကြမ်းပိုက်တယ်ပြစ်ထလိုက်တော့ဟာအောင်းအောင်းဝါလူတွေစွန်းနေတော့မိုက်လာစောက်တော့မလောင်းကွတ်တိပဲအဲသုံးလေးပုတ်ပဲရှိတာကုန်ပြီနေတော့မသိဘူးငါ့ကိုခေါ်ထလိုက်တော့ကင်မရာအဆုတ်ကလေးဗီဒီယိုကင်မရာလေးအဆုတ်ကလေးနဲ့ရိုက်တော့မိရလည်းမောင်အသားလည်းမကင်မရာလည်းအဆုတ်အဲ့ဒါရိုက်တဲ့လူကလည်းမကြွန်ပြီးတော့ရိုက်တဲ့လူလည်းမကြွန်ခေါင်းပြက်လိုက်ခြေထောက်ပြက်လိုက်နဲ့အဲ့ဒီခွေလေးကရွှေဘူရောက်သွားတယ်ဗျာအဲ့အစုပ်ပလုတ်ခွေလေးကရွှေဘူရောက်သွားရွှေဘူကလူကြည့်လူမတွေ့ဘူးပြေးမောင်မောင်ကြီးလေအတန်ကြာရှင်းနေအောင်ကြားရတာနားထောင်ရွှေဘူကခွန်အားရခွန်အားရတာလာရှိုးကရိုက်တဲ့ခွေရွှေဘူရောက်သွားတယ်ဘဝနော်ချက်တော်ညီအောင်မောင်မောင်ဖုံးဆက်လာတယ်ရွှေဘူကနေကျန်းစာတင်တန်းလာပေးနိုင်မလားလာပေးနိုင်နေဒါဆိုဘရော့လာနိုင်မလဲအမြဲတမ်းအားနေတာနေတော့ဘရော့လာစီခြင်းလေနောက်တစ်ပတ်တည်းရတယ်သုံးရက်တည်းရတယ်ကဲငါလာပြီနေတော့ငါ့ကိုသိလားသိဘူးတဲ့တန်တော့မှတ်မိတယ်တဲ့လူကကြည့်တော့ရုပ်ကမတွေ့ရဘူးတဲ့ဒါဆိုငါရွှေဘူလာတော့ငါပါတယ်ဘယ်လိုတွေ့မလဲယထာစီခဲ့တဲ့ယထာစီလိုက်ရွှေဘူဘူရာရောက်ရင်ကျန်းစာအုပ်ကင်ပြီးဗရင်ပေါက်မှာလက်ထောင်ထားတယ်အဲ့ဒါဆရာစံတူပဲငါတို့လိုက်လာမယ်တဲ့โอเคရွှေဘူရောက်တာနဲ့ကျန်းစာအုပ်ကင်ပြီးဗရင်ပေါက်လူရောမျက်နှာရောကျန်းစာအုပ်ကိုထုတ်ထားကြည့်နေတယ်ဘသူငါ့ကိုခေါ်မလဲယထာဘိလိတ်ရဝင်လာပြီအမလူနှစ်ယောက်တော့
macam sahut, sesan dulu lah, hold it, okay labi dek, bila lah, kami memang semu terunai lagi tu, ya thale, nanai, naujalu, ho yaudane, thamai yang samblam, sabu, thamai miasan ija, hojina, mahora cavi, lu sahun ni bila, holai melu, tiduria belau caca sahun ni dek, na thau jen lo sahun ni dah, ayen salai dek, sa Lulie piang tu amat orang jauh, haji lulie, ma piang ubi ah, bah piang lu yam le, nuai uwe ni bili, salep yo hor, natau ne, kuaya, lanuk set, era, siapa piora, pile piyo piang tu ah, ma jauh faham lari, cenoare, asoya wendan ne, mandali piang biir, shui buari piang na. Jono wendan ni, amya ahi deh jono lau ma, mandali ma tawen cara, tiyala hobi balade, jono ye yong kamar, pihnai malade, pihnai nabo, yau tuai, ji sasa tuara, ah, holai tu ha, ayam kau ayah, musia lupa lade, musia ulapi nai malah bahasa ti pih lade. Musa piang yau, ha, tenia bi tenia, payat kimpul, cedoh ni gua mau nama, lebal le ma balai, tenne bi santu bawa sangu piang weneno, sangu piang wen cuebi bawa, sang yau cakka. Piang dekhan nuai uyau piang sobi dia di legu deva kamya macam jenlo ya bu yauji durai kamya be Yesus nama ne di sao coreso maya babu sutau jine coye maya babu kamya yingo yisanya be Amuro saun ni, amuro saun jin saitang kong ni. Bapak itu le, saun yang tu halu. Saitam jane. Yauji tu le, saingnya dah. Jibya yang tu, atema ngone de. Mienawe jira, atema tu ngone de. Belum lom le. Saun yang ni bi bawa ka. Saitam jane. Piapa, nuai uyau lalai me, Hallelujah. Kami apa wa sound dua ni nigaum cakap siu. Payah kita tengok nuai pom lama pom la, nuai pogo pom apa je, Hallelujah. Kita jom bega lugu piolai ba, nuai ulam he. Amen. Tapi piolai sound dua ni nigaum cakap bulu, Hallelujah. พยาศิอ๋อบ่เอาลงมาဖြစ်တယ်ချက်တော်ညီကောင်မောင်တို့မှာพยาကကျွန်တော်တို့ကိုစောင်းတွင်းတဲ့ညီကောင်မချုပ်ခိုင်းဘူးနွေလာမအဲ့ဒီနီးနဲ့ပဲကျွန်တော်တို့ရဲ့ဝိညာဉ်ကြီးရဖြစ်လာလေရင်းကျက်လာတယ်ကြောင်းကပေးတဲ့ဘွဲကရင်းကျက်တာမဟုတ်ဘူးကြွားလို့ရတယ်တိုက်ဆိုင်ရင်ခွင့်လို့ พยาธิคิงก็ไว้บ่งเนี่ยจนเราก็ตื่นดันเปปีมาบวชก็ไม่เหม็นเต็มบุญเนาะยาดีเลกูเนี่ยเป้พระท่านใครดีจนเราเรียกบวชก็เหม็นเต็มเนี่ยพยาธิเด้ฮาเลลูยาพยาก็ดีโลเป้เหม็นเต็มนะพี่เด้เสียจีเดียวตุตาดมีเดียวเสียเต็มหมดเต็มเลยแต่แกพี่เด็กคุตัวเรา ตาดนาพิเศษยากะนอกกะไล่เข้มเลยอภินอกกะไล่เข้มเลยลับยาไล่ตัวรอคลีดิอารมณ์ลับยาตัวไล่บีนอกกะนี่ตรุเตมัวนอกกะไล่เดนายอเน็งเงฉาบีมาไล่มะเหมี่ยวเล่นเบอะดิเตมอตะซีลงมยุกตัวดิสุตองปิลุไล่ดาดาบิเม
မြုပ်သွားပြီဆရာဘယ်လိုလုပ်လဲတာသမီးတွေတည်သွားတယ်အဲ့ဒီမှာတချင်းတစ်ပုတ်ထွက်လာတယ်အဲ့ဒီတချင်းရဲ့နာမည်ကကောင်းပေသည်ဝိညာဉ်ဘုကောင်းပေသည်ကောင်းပေသည်ဝိညာဉ်ဘုဆိုတဲ့လူကအဲ့ဒီအရာသာသိချင်မှသိမယ်နော်သူ့ရဲ့ဘဝဟာခါတီးတဲ့အရာမဖြစ်ချင်တဲ့အရာသူရင်ဆိုင်ရတယ်ဒါပေမဲ့အဲ့ဒီအရာအားလုံးဟာသူ့ရဲ့အတွင်းဝိညာဉ်ဘာဖြစ်လဲရင့်ကျက်ခိုင်ခန့်ဖို့ဖြစ်လာတယ်ဟာလေလုယာဒါကြောင့်မလို့ယာဒီလေးခုထဲမှာနှစ်ခုနှစ်ခုကျွန်တော်ပြောချင်တယ်အဲ့ဒီຫນွေဦးဆိုတဲ့အရာကကျွန်တော်တို့မလုပ်တာလဲရိတ်သိမ်းတဲ့ကာလလို့ခေါ်တယ်သူတို့ဂျူးနိုင်ငံမှာຫນွေဆိုတာရိတ်သိမ်းတဲ့ကာလဆောင်းဆိုတာစိုက်ပျိုးတဲ့ကာလစိုက်ပျိုးထားပါရိတ်သိမ်းတဲ့ကာလရောက်လာပြီခင်ဗျမစိုက်ပျိုးထားရင်ခင်ဗျဘယ်လိုရိတ်သိမ်းမလဲမပျော်ဘူးဝမ်းနေတယ်စိုက်ထားပါစိတ်တမကြနဲ့စိတ်ထိခိုက်တဲ့ဆုံးရှုံးတဲ့အရက်ကွဲတဲ့တိတ်ခါကြတဲ့စူတော်မတောင်းနိုင်ဘူးဘာလုပ်ရမလဲမသိဘူးစိုက်ပျိုးတဲ့ကာလဖြစ်တယ်စိုက်ပျိုးထားပါနှွေကာလဆိုတာရိတ်သိမ်းတဲ့ကာလရောက်လာမယ်ဟာလေလုယာတောင်းနားလဲစေခြင်းနဲ့ဖယားသခင်ရဲ့လူတွေပင်လင်လက်တွေ့ဒီအရာကိုကြုံရတယ်ဖယားလူတွေဖယားအသုံးပြုတဲ့လူတွေပင်လင်အဲ့ဒီယာဒီလေးခုမကြုံလို့မရောက်ကြုံကိုကြုံရတယ်ဒီနေ့လူတိုင်းကဘာပဲမျှော်လင့်နေလဲຫນွေပဲမျှော်လင့်နေယေရှုနာမနဲ့အောင်မြင်ပြီအောင်မြင်တော်သူတဲ့ဒါပြီးအောင်မြင်တော်သူဖြစ်တယ်ငါတို့ဟာပိုင်ဆိုင်တော်သူဖြစ်တယ်ဆင်းရဲခြင်းနဲ့ငါတို့မှာမရှိဘူး positive thinking မှန်တာဗောသူ့ကိုကျွန်တော်ကြည့်နေသူຫນွေအကြောင်းပြောနေတာຢາດີຢູ່တစ်ခုတည်းကိုဖဲ့ပြီးယုံထားတာဒါပေမဲ့တင့်ဘဝစောင်းတွေးဝင်လာရင်အဲ့ကြရင်ဒီအခုသိထားတဲ့အရာတွေနဲ့ပြောင်းပြန်ဖြစ်သွားမယ်လားဖြစ်သွားမယ်တခုပဲဖဲ့ပြီးယူလို့မရဘူးအပြည့်ယူရတာဖြစ်တယ်အပြည့်ဝယူရတာဖြစ်တယ်ဖယားလူတွေကြုံရတဲ့အကြောင်းကျွန်တော်ပြောပြမယ်စာတန်လူတွေမဟုတ်ဘူးဖယားနဲ့အသက်ရှင်တဲ့လူတွေပင်လည်းကြုံရတယ်စောင်းတွင်တခုပဲပြောမယ်ကျန်တာအလုံးကြော်လိုက်မယ်ယာဒီလေးခုခြုံငုံပြောပြီးပြီအခုစောင်းတွင်ကြုံတာတခုပြောမယ်ပြောပြီးကျွန်တော်တို့အဆုံးသတ်ယောဘဘလို့ကြုံခဲ့တယ်လေယောဘဝတ္ထုခန်းကြီး3ယောဘကြုံတာကိုကြည့်ပါယောဘကိုဖယားသခင်ကိုယ်တိုင်အမွန်းတင်တယ်ငါကြုံယောဘကိုမင်းတို့တွေ့လားစာတန်ကိုရှေ့မှာကြွားတယ်ငါကြုံယောဘကြွားတယ်နော်ဖယားဘလောက်တော်တယ်လဲဘလောက်ကောင်းတယ်လဲဘလောက်သစ္စာရှိတယ်လဲမကြွားဘူးလားယောဘတရက်ဒုက္ခရောက်တဲ့အခါမှာခလေးတွေသေးယောဘမှာစစ်ဆေးခြင်း၄မျိုးရှိတယ်လေးဆင့်ရှိတယ်လေးဆင့်ခလေးသေးတာတဆင့်အနာဖြစ်တာတဆင့်အဲ့ဒါမျိုးလေးဆင့်ရှိတယ်ဒေးဗစ်ဆွမ်းမြတ်စာအုပ်ထဲမှာတေချာရေးထားတယ်လေးဆင့်ရှိယောဘကြုံတဲ့ဒုက္ခအဲ့ဒီလေးဆင့်ကြုံလဲကြုံရောယောဘဖယားကိုဘာပြောတယ်လဲအခန်းကြီး3အခန်းကြီး3ယောဘအဲ့လိုဒုက္ခနဲ့ကြုံတဲ့အခါသူပြောတဲ့စကားကိုကျွန်တော်ဖတ်ပြအပိုင်ငယ်7ငါသည်မွေးစားကအဘဲကြောင့်မသေးသနီးငါမွေးတုန်းကဘာဖြစ်လို့မသေးတာလဲလူဖြစ်ချင်လားသေးချင်လားယောဘပြောပြီဖယားကိုဖယားသခင်မွေးတုန်းကဘာလို့မသေးတာလဲမွေးကလေးကသေလိုက်ပါလားဒီဒုက္ခတွေရောက်ဖို့မသေးတာလားပြောဒေါသထွက်တယ်စိတ်ဆိုးတယ်ယောဘဘာလို့မသေးတာလဲထပ်ဖက်အမိဝန်တဲကထွက်စားကအဘဲကြောင့်အသက်မချုပ်တနီ
မွေးကလေးကအသေးလေးမွေးလိုက်ပြီးရောလောကယုစိတ်ကုန်တဲ့ born again ယုံကြည်သူယောဘငါသည်အဘဲကြောင့်ငါကိုအဘဲကြောင့်ပိုက်ပွေးရသည်နိအဘဲကြောင့်နိုးတိုက်ရသည်နိအမေကိုပြောတယ်ဘာလို့ငါ့ကိုနိုးတိုက်တာလဲနင်းသာနိုးမတိုက်ခဲ့ရင်ငါဘာဖြစ်လဲတေးပြီးနိုးတိုက်ပြီးကြီးအောင်လုပ်ပြီးဒီဒုက္ခတွေတွဲဖို့လားငါဘောကယုံကြည်သူဟာညာလို့မရပါဘူးတခါတရံဘဝမှာစောင်းတွင်ဖြဲ့ရတဲ့အခါဖယားကိုကျေးဇူးတင်ရင်ဟန်ဆောင်တာတသက်ပါပဲအတွင်းထဲမှာအားမရှိပါဘူးလူတွေကြားထဲမှာမကောင်းတက်လို့ကျေးဇူးတော်ပဲလို့ပြောတာအထက်မှာဖယားကိုဒေါကန်နေတယ်ဒီမှာယောဘနောက်ဘာလို့နှိုးတိုက်တာလဲတဲ့နင်းသာနှိုးမတိုက်ခဲ့ရင်ဒီမှာကြည့်အဘဲကြောင့်ပိုက်ဖွဲ့ရသည်နိအဘဲကြောင့်နှိုးတိုက်သည်နိတော်တော်မပြုတ်လင်ငါသည်အဲ့၍ငိမ့်ပြီးပျော်လျက်နေပြီအမေနင်းတို့မတိုက်ခဲ့ရအခုလောက်ဆိုငါပျော်နေပြီသေပြီးတော့ပျော်နေပြီနင်းတို့တိုက်လို့အခုရှင်နာဒုက္ခရောက်တာကြည့်ပါယောဘဖယားသခင်လူမဟုတ်ဘူးလားယုံကြည်သူမဟုတ်ဘူးလားဖယားကိုယ်တိုင်စာတန်ရှေ့မှာသူ့ကိုမကြွားဘူးလားအဲ့ဒီယောဘဘာမှလို့လဲသူဘာမှလို့ဒီလိုဒုက္ခရောက်တာလဲသူဆောင်းတွင်းဖြစ်ရတယ်နော်ဖြစ်ရတယ်နောက်ဆုံးသူမွေးတဲ့နေ့သူများဘတ်ဒေးလုပ်တယ်သူများဘတ်ဒေးလုပ်တယ်ယောဘကအဲ့မွေးနေ့ကိုဘာပြောလဲအခန်းကြီး3အပိုင်းငယ်1ထိုနောက်ယောဘသည်နှုတ်ကိုဖွင့်၍မိမိဖွာသောနေ့ရက်ကိုကြိမ်ဆဲလျက်မွတ်ဆိုသည်ကငါဖွာသောနေ့ရက်ပျက်စီးပါစေ။ကိုမွေးတဲ့နေ့ကိုကြိမ်ဆဲပလိုက်။အဲ့ဒီနေ့ပျက်စီးပါစေ။အဲ့ဒီနေ့သာမရှိခဲ့ရင်ငါမမွေးဘူး။ယုံကြည်သူပဲနော်။ခံစားရတယ်ချက်တော်ညီကိုမို့။ဘလောက်ပဲဖယားသခင်ကိုပြောနေပါစေ။ဖယားသခင်ယောဘကိုစိတ်မဆိုးပါဘူးဖယားကယောဘကိုနားလဲပါတယ်တင်ဖယားကိုတင်ဘာပဲတင်ပြောခဲ့ပြောခဲ့တင်စောင်းတွင်းဖြတ်လို့တင်ပြောနေတာဖယားသခင်တင်ပြောတဲ့အတိုင်းမလုပ်ပါဘူးနားလဲပါတယ်နောက်ဆုံးအခန်းကြီး42ရောက်တဲ့အခါမှာယောဘကိုနှစ်ဆသောကောင်းကြီးပြန်ပေးတယ်ဟာလေလုယာဟာလေလုယာစောင်းတွင်းဖြတ်နေလို့ပြောနေတာခမားလဲစိတ်ထဲမှာပြောမိနိုင်ပါတယ်စိတ်တမကြနဲ့ຫນွေဦးပြန်လာမယ်ဟာလေလုယာຫນွေဦးပြန်လာမယ်ဖယားရှိပြန်မဆမယ်ဒီနေ့တင့်ကိုဖယားသခင်ကဒဏ်ခတ်နေတာစုံမနေတာတွန့်တင်နေတာမဟုတ်ဘူးဖယားကတင့်ရဲ့အတ္တကိုရင့်ကျက်အောင်ဝိညာဉ်ပိုင်းဆိုင်ရာအတွင်းမှာရင့်ကျက်အောင်ဖယားသခင်လုပ်ပေးနေတာအဲ့ဒါကိုဘာခေါ်လဲตวินกองจีลูกขอเลยมีย่าได้อเปญใบมาอยั่วติไม่ရှိပါဘူးตวินเนก็ติตาก็ခိုင်ခန့်လာတယ်ฮาเลลูยามีย่าได้อยั่วติไม่ရှိဘူးだめตวินเนก็ดีอเปญก็ลิခိုင်ခန့်လာတယ်เนาะอ้ออ้อเวกองจีရှိလာတယ်เยเรปิชะมะปั่วเนปูเรถ้าไม่กောက်ไอ้ติตาตင်းရဲ့อตวินวิญญาณก็ the bus อกองซုံးဖြစ်လာအောင်ဖယားရှင်တင့်ကိုရင့်ကျက်တဲ့အတ္တကိုပို့နေတာဖြစ်တယ်အဲ့ဒါကိုအတွင်းကောင်းကြီးလို့ခေါ်ပါတယ်အာမင်ယောဘတွေမကပါဘူးနောက်တစ်ယောက်အကြောင်းကိုပြောပြမယ်အေလိယဓမ္မရာဇဝင်တတိယဆောင်အခန်းကြီး19ဓမ္မရာဇဝင်တတိယဆောင်အခန်းကြီး19အေလိယဆိုတာနမိတ်လက္ခဏာပေါ့အဲ့ဒီအေလိယရဲ့လက်နဲ့နမိတ်လက္ခဏာအများကြီးလောက်ခဲ့ပါတယ်အဲ့ဒီအေလိယလက်နဲ့နမိတ်လက္ခဏာအများကြီးလှုပ်ခဲ့တယ်။အဲ့ဒီအေလိယကိုဖယားသခင်နမိတ်လက္ခဏာ16ခုတုံးခဲ့တယ်။16ခုပေးခဲ့တယ်။အဲ့ဒီအေလိယကအခုဗာပြောလေသီလား။ပရောဖက်ယေဇဗေလကအခန်းကြီး19မှာပြောလိုက်ပြီ။ဟေးဖယားသခင်လူတွေအများကြီးငါတတ်ခဲ့တယ်နော်။တဲပြီတဲပြီတဲကောင်းပြီနော်။
အေလိယာကြားတယ်မလားအေလိယာလည်းသိတယ်အများကြီးသိသွားပြီပရောဖက်တွေယေဇဗေလတတ်လို့ယေဇဗေလအခုအော်နေပြီအေလိယာမနှက်ပြန်နေအလှဲ့လွယ်ဦးနော်လူငွေလာပေးမှမဟုတ်လားတတ်မှာနေကြားပြီးပြီလားသိသွားတဲ့ပရောဖက်တွေနင်းလိုမျိုးတွေပဲနော်သိတယ်မနှက်ပြန်နေအလှဲ့မနှက်ပြန်နေမသိရင်ငါသိမယ်အဓိပ္ပာယ်ကနင်းကိုလာတတ်မယ်လို့ပြောတာနမိတ်လက္ခဏာဒီလောက်လောက်ခဲ့တဲ့အေလိယားဟာအခုဘာဖြစ်နေပြီလဲကြောက်တာဖယားဗိတ်သိပ်ပေးထားတဲ့လူကြောက်တက်လားထွက်ပြေးတာရိုးရိုးကြောက်တာမဟုတ်ထွက်ပြေးတာအရှမ်းကြောက်တာဘဝမှာဖယားကသူ့လက်နဲ့နမိတ်လက္ခဏာအများကြီးလောက်ခဲ့တယ်နော်ဒါပေမဲ့လေအေလိယားစောင်းတွင်းဝင်သွားပြီကြောက်တယ်ဖွက်ပြေးလဲပြီးတော့တခါလဲသူမောပြီးတော့အပင်တပင်အောက်ရောက်ရောက်တော့သူဆုတောင်းတယ်ရတန်ပင်အောက်ကိုရောက်ပြီးတော့ဖယောင်းသူဆုတောင်းတယ်ဘယ်လိုတောင်းလဲဆိုအပိုက်ငယ်လေးမှာကိုယ်အသက်သေရမည်အကြောင်းဆုတောင်းလျက်အိုးထာဝရဘုရားယခုတန်ပါပြီအကျွန်ုပ်အသက်ကိုရုပ်သိမ်းတော်မူပါသေးတာတည်လိုက်ခြင်း ਨੇ ကဘာကျော်ဆရာကြီးအေလိယားဖျားဗိတ်သိပ်တဲ့အေလိယားနမိတ်လက္ခဏာနဲ့အတုံးပြုခဲ့တဲ့အေလိယားအခုပါဆူတောင်းနေလေတေးခြင်း ਨੇ ကျွန်တော်ဝိညာဉ်ကိုရုပ်သိမ်းပါတနာပါတယ်သူဘာမှလို့လဲသူဖျားနဲ့ဘာများမမှန်တာရှိလို့လဲမရှိဘူးအကုန်ကောင်းတယ်ဒါမှသူကြုံနေမဟုတ်လားစိတ်ကြကြစရာဘလောက်စိတ်ကြကြလဲတေတောင်တေပြစ်ရှင်တယ်ဖယားနားလဲပါတယ်ကွာအေလိယားဟာနင့်ဘဝစောင်းတွင်းရောက်နေတာနင်မသိလို့နင်ຫນွေရောက်လာမှလေနင်ငါ့ကိုအလောက်ဒေါသထွက်စရာမလိုပါဘူး तू ကပြောသေးတယ်ဖယားသခင်ရုပ်သိမ်းပလိုက်တော့ထပ်ပြောမယ်ကုံပြီနော်ပရောဖက်ငါတယောက်ပဲကြံတာငါမရှိကုံပြီမတ်အမှုတော်ကသေရလဲသေခြင်းဈေးရလဲကင်သေးကုံပြီပရောဖက်ငါလဲကြံတာဖယားနင်းစိတ်ပြင်းထန်ပြီးရှောက်អော်နေတာငါနားလဲပါတယ်နားလဲပါတယ်ဖယားသခင်အေလိယားပြောထာအေလိယားထာစားတဲ့သေဖို့ဆုတောင်းတာကျွေးတဲ့အစစားတဲ့ဘာဖြစ်လို့လဲခยีသွားမယ်တဲ့တေဖို့ဆူတောင်းတာဒါလာကျွေးသွားတယ်စာမောပြီးကြောက်ပြီးအိတ်သွားပြန်တစ်ခါလာနိုးတယ်ထားပြန်စားအောင်နဲ့အခုနစားတာနဲတယ်ခยีဝေးတယ်မလောက်ဘူးထပ်စားတေဖို့ဆူတောင်းတာနှစ်ခါစားတယ်ဒါကြောင့်စားခြင်းရင်တေအောင်တောင်းလို့မဆုလို့နှစ်ခါစားတယ်ပြီးမှလာအေလိယားခေါ်သွားတာဟောမကြီးစားပရောဖက်9000ရှိတယ်9000ဖယားသခင်ဖွတ်ထားတာဖယားသခင်ဖွတ်ထားတာ9000ရှိတယ်နင်းကိုသုံးကျင်လို့9000ဖွတ်ထားတာ9000စလုံးသာထုတ်ပြီးသုံးလိုက်ရင်နင်းဘယ်မှာနေရာရှိမလဲဖင်းခွေရောင်စားတဲ့ဘဝရောက်သွားမယ်နေတော့သုံးကျင်လို့9000ပါလောက်တာလေဖွက်ထားတာအမှုတော်မြတ်တဲမှာတင့်ကိုသုံးနေရင်ချီးမွမ်းလိုက်ဈေးမကြိုက်နဲ့ခမားတဲ့တော်တာ9000ကျော်ရှိတယ်ဟောတဲ့လူကလည်းကျေးဇူးတော်ချီးမွမ်းတခြင်းဆိုတဲ့လူကလည်းကျေးဇူးတော်ချီးမွမ်းမျိုးစစ်နဲ့ပါဝင်ဆက်ကပ်နေတဲ့လူတွေကလည်းကျေးဇူးတော်ချီးမွမ်းငါမရှိတော့သူတို့သွားပြီမလောက်နဲ့9000ကျော်ရှိတယ်အဲ့ဒါအားလုံးဘုရားသခင်ဖုံးထားလို့ခမည်းတော်သူများရှယ်ထင်းနေတာမကြီးကျယ်နဲ့ဟိုဟာထုတ်လိုက်ရင်သွားပြီထင်းခွေရောင်းရမယ်ဘဝရောက်သွားမယ်စံတိုးတဲ့တော်တဲ့လူတိတ်နဲ့ချီရှိတယ်ဘုရားသခင်ဖုံးထားတာမာနမကြီးနဲ့အိုးခွက်ပကန်းရောင်းရတဲ့ဘဝရောက်သွားမှာတော်မလုံးနဲ့ချစ်တော်ညီကောင်မောင်နှမဖယားသခင်လူမဟုတ်ဘူးလားအေလိယားဖယားမဘိတ်သိမ်းမပေးဘူးလား
ဖယားနမိတ်လက္ခဏာမပေးဘူးလားဖယားမတော်ဘူးလားဘာပြစ်ရှိလို့လဲသူများတတ်ဖို့ပြစ်လာတယ်ဘသူကူညီမလဲဘာသူမှမကူညီဘူးပယ်သွားမယ်သူ့ကိုချိန်ချောက်တဲ့လူကအချောက်မဟုတ်ဘူးရေစပယ်လားပရောဖက်အများကြီးတတ်ခဲ့တဲ့လူဘသူကူညီမလဲပြောကူညီတဲ့လူကတတ်ပလိုက်မှာကြောက်တယ်ငါဒုက္ခရောက်တာငါ့ကိုဘသူမှလည်းမကူညီမကူညီရဲဘူးအေးလျောက်မကူညီရဲဘူးဟိုကကောင်ကအင်အားကြီးတယ်ရေစပယ်လားတွဲမှာအဲ့ဒါနဲ့ဖယားကိုလည်းသူဒေါသထွက်ပြောတယ်လေကျွန်တော်ဝိညာဉ်ကိုရုပ်သိမ်းတော်မူပါဖယားနားလဲပါတယ်ကြောင်၆ချားနဲ့ရှောက်អော်နေတာអော်ပါဖះသခင်အေးမຢູ່ပါဘူးခမားဘွားကိုခမားဘေးရလူတွေနားမလည်ရင်လည်းဖះသခင်နားလည်ပါတယ်ခမားပြောတဲ့အတိုင်းမလုပ်ပါဘူးဖះခမားကြောင်၆ချားဖြစ်နေတာ तू သိတယ်အေလိယဖြစ်နေတာဖះသိတယ်ထမင်းတော့အစာတော့နှစ်ခါကြေးတာပဲသိကျင်တယ်လို့ပြောတဲ့အေလိယဖះမို့လို့သူ့ကိုနှစ်ခါကြေးတာစံတိုးဆိုဒီလိုပြောမယ်เอลียရဲ့သေဖို့များဆူတောင်းစရာလူသေးလားအမောခံပြီးတန်နေကုန်လမ်းလျှောက်လာတယ်နင့်နေရာမှာနင်နေရင်အေးအေးဆေးဆေးနေရေစပီလာလာတတ်တော့မှာပဲမဟုတ်လားဘာလို့ပြေးလာလဲစစ်စားကြည့်ဖယားစံတိုးမဟုတ်ဘူးလေတနာတတ်တယ်ဘယ်ပြောမလဲစံတိုးဆိုပြောလိုက်မှာပေါ့တေးချင်ဟိုမှာပဲနေရေစပီလာလာလိမ့်မယ်ဖယားကချစ်တယ်နော်သူ့ဘဝကိုကောင်းကောင်းနားလေတယ်အေလိယဆောင်းတွင်ဖြတ်ပြီနောက်ဆုံးအေလိယဘယ်လိုဆုံးသက်သွားလဲသေဖို့ဆုတောင်းတာအရှင်လက်လက်ကောင်းကင်တက်သွားတယ်ဟာလေလုယာဟာလေလုယာသေဖို့ဆုတောင်းတာအရှင်လက်လက်ကောင်းကင်တက်သွားတယ်မပြီးသေးဘူးယေရှုအချိန်ရောက်လာတဲ့အခါမှာဘေးနားမှာတောင်ပေါ်မှာဘေးမှာအေလိယတဲ့ပေါ်လာသေးတယ်ယေရှုဘေးနားမှာကပ်ပြီးပေါ်လာတာတပည့်တော်ဒီနေ့ယေရှုတောင်ပေါ်မှာသွားဆုတောင်းတယ်လေစတောင်းတဲ့ကမှာယေရှုဘေးမှာပါလေမောရှင်နဲ့အေလိယပေါ်လာတယ်မဟုတ်လားဖယားကိုဒေါကံပြီးစူတောင်းခဲ့တဲ့တယောက်ဖယားသူ့ဘဝကိုနားလဲပါတယ်စောင်းတွင်းမှာဏိကုံးမချုပ်ဘူးနှွေရသည်ပြန်ပို့တဲ့ဖယားဖြစ်တယ်ဟာလေလုယာဟာလေလုယာဒီနေ့သင်နားလဲပါသင်ဘဝဒီတိုင်းဏိကုံးမချုပ်เสียဟုတ်သင်မိသားစုဒီတိုင်းဏိကုံးမချုပ်เสียဘူးဖယားခင်ကတင်တော့ကိုနှွေရသည်ပို့ဦးမှာကျွေးဝါတဲ့တတကောင်းစားတဲ့တတဖယားရှင်ပေးဦးမှာနောက်ဆုံးတယောက်ကြည့်ရလူတွေကလည်းနောက်ဆုံးဆိုဝမ်းသာတယ်ကျွန်တော်မှနောက်ဆုံးက6ခါရှိတယ်စောင်းရသည်အကြောင်းပြောတော့လေအလုံးကပျော်ပါတယ်သူတို့ဒုက္ခရောက်တာမှမဟုတ်တာအေလိယရောက်တာဟုတ်ကိုအလဲကြမှာမဟုတ်လားအေလိယလည်းခမရအလဲကြပြန်ရှည်မှာပေါ့ဆာလ56အပိုက်ငယ်8ဆာလ56အပိုက်ငယ်8အကျွန်ုပ်သည်အရရက်လေရသောအချင်းရာတို့ကိုကိုတော်မှတ်၍လိုက်ဆိုရအောင်အကျွန်ုပ်မျက်ရည်တို့ကိုဘူးတော်တဲမှာထဲ့တော်မူပါစရင်တော်၌ရှိပါသည်မဟုတ်လောဒါဝိဒ်ထွက်ပြေးတာဖိလတိပြည်ဂါတာမြို့ကိုပြေးတာထွက်ပြေးပြီးမှသူ့ရဲ့ဆက်ဆူထားတဲ့ဆာလံဒါသူ့ရဲ့ဆူတောင်းချက်သူ့ရဲ့တခြင်းဂီတာရီကီးဘုတ်တွေနဲ့မဟုတ်ဘူးမျက်ရည်မျက်ခွန့်နဲ့ပြောနေတာကျွန်တော်ရဲ့မျက်ရည်ဘူးတော်ထဲမှာထည့်ထားပါကျွန်တော်ရဲ့မျက်ရည်ကိုတော့စရင်ထဲမှာရှိတယ်မဟုတ်ဘူးလားရှောလူကရန်ရှာဣသရေလလူတွေကသူ့ကိုပြန်ဖမ်းပြီးရှောလူလက်ထက်အမလို့ဒါဝိဒ်ဘာမှလဲရှောလူကိုဘာရန်ရှာခဲ့လို့လဲဒီလောက်ထိမုံအောင်ဣသရေလလူမျိုးတွေကိုဒါဝိဒ်ဘာမဟုတ်တာလုံးလို့လေရှောလူဘက်ကနေလိုက်ပြီးဒါဝိဒ်ကိုဖမ်းပြီးအဲ့ရအောင်ဘဝမှာ
ကိုယ်ကျေးဇူးပြုခဲ့တဲ့လူကကိုယ့်ကိုပြန်ရရှာတယ်။တမျိုးလုံးဖိလိတိရဲ့ဂျုံကနေလွတ်အောင်ဂေါလိယက်ကောင်ကိုဖျက်ပေးခဲ့တယ်မဟုတ်ဘူးလား။သူသာဂေါလိယက်ကောင်မဖျက်ရင်အလုံးဂျုံခံရမယ်မဟုတ်ဘူးလား။ဒါလို့ကျေးဇူးပြုခဲ့တာကိုစော်ကားပြီးပြန်ဖမ်းပြီးတတ်မလို့လုပ်နေတယ်။ထွက်ပြေးရတာ။ကိုနေတဲ့တိုင်းပြည်ကနေဖိလိတိဆိုတဲ့တိုင်းပြည်ကိုပြန်ပြေးရတာ။နောက်ဆုံးကိုတက်ပလိုက်တဲ့ဂေါလိယက်သူတို့အမျိုးကပဲသူ့ကိုပြန်ပြည်ပြီးထားပေးတယ်။ဗမာလဲယုံကြည်သူဗမာလဲမြတ်တာဗမာလဲဖရာကိုသိတာဗမာလဲငါကျေးဇူးပြုခဲ့တဲ့လူတွေဘာလို့နေတာလဲခုငါ့ကိုငါခေါင်းဖြတ်ခဲ့တဲ့ဂေါလိယက်အမျိုးတွေပဲခုငါ့ကိုပြန်ကြည့်တယ်မဟုတ်ဘူးလားဖရာသခင်မျက်ရည်ကျတယ်ဒါဝိတ်ကျွန်တော်ရဲ့မျက်ရည်စင်းရင်ထဲမှာမှတ်ထားပေးပါကိုတော်ကျွန်တော်ကြတဲ့မျက်ရည်ဘူးတော်ထဲမှာတိမ့်ထားပေးပါဖယားနဲ့မှားလို့ကြတဲ့မျက်ရည်မဟုတ်ဘူးဖယားဒဏ်ခတ်ခဲ့လို့ငိုရတာမဟုတ်ဘူးချစ်တော်ညီကိုမောင်နှမဒါဝိတ်ရဲ့ဘဝစောင်းတွင်းမှာဖြစ်လေဖြတ်နေတာအရာကြောက်နေတဲ့အချိန်မှာ तू ဆက်တဲ့အရာအကြီးကျယ်ခံနေရတယ်ဖယားကြီးကဲမလားမကဲဘူးလားသူ့မှာတန်တရားတွေနဲ့တန်တရားတွေဝင်နေ तू ကြောက်တယ် तू ငိုတယ်လူတွေရှေ့ကိုမထွက်ရဘူးဟိုပုံးဒီပုံးဟိုရှောင်းဒီရှောင်းရှောင်းနေရတယ် तू ဘဝဗမာလဲသူ့ရဲ့သိက္ခာဗမာလဲဘိသိက်စီလောင်းထားတဲ့ဘိသိက်ဗမာလဲရှက်တယ်စီလောင်းထားတဲ့ဘိတ်သိက်သူ့မှာရှိတယ်လေအခုအဲ့ဒါဘာလုပ်ရမလဲဒီလိုဒုက္ခမျိုးရောက်မဲ့တူတူငကိုကလေးကစီမလောင်းရင်ပြီးအောင်ဘယင်ဖြစ်မဲ့လေးဘာလေးနဲ့အခုတော့သေဖို့သာပြင်းထားရှက်စရာကြီးဘမတော်တတ်သိခံမှာလဲဒါဝိတ်ဖရာသခင်နားလဲပါတယ်ခမည်းဘဝရဲ့ဒုက္ခဖရာရှင်နားလဲတယ်နော်ယခုငါအောင်မြင်ပြီဆိုတဲ့တခြင်းကိုမစိုးနိုင်ပင်မဲ့ခမရစိတ်တမကြနဲ့ဘာကြောင့်လဲစောင်းတွင်းဖြတ်နေတာဖယားတခင်ရဲ့လူတွေအားလုံးဟာဒီစောင်းကာလကိုမလုပ်ရလေဖြတ်ရတယ်ရှောင်သွားလို့မရဘူးဒီလိုမျိုးဖြတ်ရင်ဖြတ်ရင်နဲ့ပဲအသက်တာဘာဖြစ်လာမလဲရင့်ကျက်ခိုင်ခန့်လာမယ်ခရစ်တော်အတွက်အသုံးဝင်လာမယ်ဟာလေလုယာဟာလေလုယာအဲ့ဒီအပင်ဟာယာစီလေးခုဖြစ်ပြီးမှယေရှုထမ်းတဲ့ကားတိုင်ဖြစ်သွားတယ်ယေရှုထမ်းတဲ့ကားတိုင်ဟာယာစီလေးခုဖြတ်ထားတယ်ခမည်းခရစ်တော်အတွက်ဖြစ်ဖို့ယာစီလေးခုဖြတ်တန်းထားပါမဖြတ်တန်းဘဲနဲ့ခရစ်တော်အတွက်ခမည်းမဖြစ်နိုင်ယာစီလေးခုကိုအလီလီပါလို့ရမလဲချက်တန်ထားပါအဲ့ဒါကအကောင်ဆုံးပဲအဲ့ဒါကခရစ်တော်ထမ်းတဲ့ကားတိုင်းဖြစ်သွားတယ်အာမင်ဒါကြောင့်ဒီနေ့ဓမ္မရှိတဲ့မိဘညီကိုမောင်တို့များကိုယ့်ရဲ့အသက်တာဒီစောင်းတွင်းမှာหนีကုန်မချုပ်ဘူးတင်လောလောဆယ်ຫນွေရောက်နေဝမ်းမြောက်ပါစောင်းရောက်နေစိတ်ဓာတ်လုံးဝမကြနဲ့ဟာလေလုယာဟာလေလုယာတချို့တွေမိသားစုအတွက်စောင်းတွင်းရောက်နေလိမ့်မယ်မိသားစုအတွက်စောင်းတွင်းရောက်နေလိမ့်မယ်ဖယားနဲ့သွားရင်သွားရင်နဲ့စောင်းတွင်းရောက်နေတယ်တချို့တွေစီးပွားရေးလုပ်ငန်းထဲမှာစောင်းတွင်းရောက်နေလိမ့်မယ်တချို့တွေအိမ်တောင်ရေးပြဿနာကြောင့်စောင်းတွင်းရောက်နေလိမ့်မယ်စိတ်တမကြနဲ့အဖေအမေကြောင့်သားသမီးကြောင့်အမျိုးတွေကြောင့်စောင်းတွင်းရောက်နေလိမ့်မယ်တချို့တွေအစိုးရနဲ့ပတ်သက်ပြီးစောင်းတွင်းရောက်နေလိမ့်မယ်တချို့တွေအသင်းတော်နဲ့အမှုတော်စောင့်ရင်းနဲ့ပဲစောင်းတွင်းရောက်နေလိမ့်မယ်ချစ်တော်ညီကိုမောင်တော်မလုံးဝစိတ်တမကြနဲ့ဟာလေလုယာလုံးဝစိတ်မပြတ်နဲ့အာမင်ကျွန်တော်ကိုယ်တိုင်လူတွေကကျွန်တော်ရဲ့ຫນွေကိုလာကြည့်နေတာကျွန်တော်ကိုယ်တိုင်စောင်းတွင်းဖြတ်ခဲ့တာစောင်းတွင်းဖြတ်တော့အကြောင်းပြန်ပြောရင်အများကြီးစိတ်ထိခိုက်စရာတွေရှိတယ်စိတ်ထိခိုက်စရာတွေရှိဒါဝိတ်ကိုကြည့်ဘယ်သူမှသူ့အနာမှာမရှိဘူးသူ့မှာရှိတာမျက်ရည်သူ့မှာရှိတာမျက်ရည်သင်မျက်ရည်ကြနေတာအလကားမဟုတ်ဘူး
စည်ရင်ရှိတယ်ဖရာခစ်စီပါဖရာနဲ့တွားခဲ့လို့ကြုံခဲ့တဲ့ပြဿနာအလုံးစည်ရင်ရှိတယ်ဟာလေလုယာဒါကြောင့်အခုချိန်မှာကျွန်တော်တို့ဆူတောင်းဆက်ကပ်ကိုကိုတိုင်ဆောင်းတွင်းရောက်နေဘေးကလူကိုပြောလိုက်ပါမရှောင်နဲ့ဖြတ်ပါလို့ဘေးကလူကလည်းမရှောင်နဲ့ဖြတ်ပါဟာလေလုယာဟာလေလုယာအာအဘွယ်ဖရာခင်တင်းတို့ကိုຫນွေပို့မယ်စိလံဝေစာတဲ့အရက်ကိုပို့မလားမပို့ဘူးလားဖယားလူတွေကိုတိုင်ဖြဲရလားအများကြီးရှိတယ်အခုအိုက်စာအုပ်ထွက်လိုက်ဖက်အများကြီးရှိတယ်ဖယားသခင်လူတွေကိုတိုင်ဖြဲရတယ်ထပ်ပြောလိုက်ယေရှုဖြဲရလားယေရှုကိုတိုင်ဖြဲရတယ်ကြောက်တယ်ငိုတယ်ချွေးကသွေးလိုထွက်တယ်ယေရှုကိုယ်တိုင်ဖြတ်တန်းတယ်ပေါလုငါဟာငါမျက်ရည်နဲ့ငါအိယာမှာငါမုန်းပါပြီဖယားသခင်လူတွေပေါလုပြောနေတယ်ငါမျက်ရည်နဲ့ငါအိယာမုန်းပါပြီအစင်ရှင်လာလို့ပြောတယ်ပေါလုဥငိုတယ်အိယာထဲမှာသူမျက်ရည်နဲ့နှစ်သွားတယ်ဖတ်ကြည့်လေတမန်တော်20မှာချစ်တော်ညီကိုမောင်းတော့အကြည့်ချက်ခံရတယ်တော်တော်ပေါ်လူရဲ့ຫນွေရောက်လာလားရောက်လာလားဟာလေလုယာခြေတော်ညီကောင်တော်ခမရရဲ့ຫນွေရောက်လာမလားအာမင်အောဘဘုရားခင်အလုံးလုံးလာမှာဖြစ်တယ်လုံးဝစိတ်တက်ကြပြီးနောက်မလဲနဲ့နောက်ပြန်မလဲနဲ့ဘုရားခင်ဖြတ်ခိုင်းနေတာနောက်ပြန်မလဲနဲ့ရင်ဆိုင်သွားပါအာမင်ဘာမလုပ်ရဘူးလဲနောက်ပြန်မလဲနဲ့ဖယားရှင်အောင်ဘွယ်အလုံးလုံးလာလိမ့်မယ်အခုချိန်မှာစောင်းတွင်းဖြတ်နေတဲ့သူရှင်ရှေ့ကိုထွက်ခဲ့အခုဆူတောင်းသူများထွက်တိုင်းမထွက်နဲ့သူများလာတိုင်းမလာနဲ့ကိုကိုတိုင်းစောင်းတွင်းဖြတ်နေရင်ရှေ့ကိုထွက်လာခဲ့ဖယားသခင်အောင်ဘွယ်တင့်ကိုမဆပ်ဖယားခင်အောင်ဘွယ်ဂျေစုပြုမယ်တင်းဝန်ခံပါဖယားကဝန်မခံရင်အလုံးမလုပ်ဘူးဝန်ခံခြင်းပေါ်မှာဖယားသခင်အလုံးလုံးမှာဖြစ်တယ်တင်းရဲ့မိသားစုတင်းရဲ့အိမ်တော်ရေးတင်းရဲ့စီးပွားရေးတင်းရဲ့ဘဝတင်းရဲ့သိခါတင်းရဲ့ဂုံတင်းရဲ့ပကတနာတွေအခုတော့ရှက်ကွဲရပြီဒီလောက်ဆူတောင်းဆက်ကပ်ပြီးဖယားနဲ့အသက်ရှင်ကြတာအခုဘာတွေဖြစ်ကုန်တာလဲလူရှင်းမှာကောင်းမဖို့ရဲဘူးဆာလန်စီယာဒါဝိတ်ကိုကြည်ပါရင်ဆိုင်ပါအော်ဘယ်ဖယားခင်တတ်တည်ထူမယ်ဟာလေလုယာကိုဘဝရဲ့စောင်းတွင်ရောက်နေရင်ဒီနေ့ဆက်ကပ်ပါလုံးဝနောက်မဆုံးနဲ့အာအောဘွယ်ဖျားခင်ယေရှုပြုမှာဖြစ်တယ်ဟာလေလုယာသင်ရတတ်တာကိုစက္ကပ်ပါသင်ဝန်ခံခြင်းမှာဘုရားရှင်တတ်သိထူထွားလိမ့်မယ်သင်ဝန်ခံလိုက်တာနဲ့ဘုရားရှင်အောဘွယ်အလုံးလုံးပြီဖြစ်တယ်အာမင်သင်ရဝန်ခံခြင်းမှာပဲလေဘုရားခင်တတ်သိထူမယ်ဘုရားခင်ယေရှုပြုမယ်အရောက်တိုင်းရတတ်တာကိုစက္ကပ်အရှိမတကယ်ကိုယ့်ရဲ့တတ်တာ worship တခြင်းတပုတ်နဲ့ဘုရားကိုကိုးကွယ်မယ်ပြီးဒီမှာမတ်တရက်နေသူတွေအတွက်ဆုတောင်းပေးမယ်ရာဒီလေးခုပုံမှန်ဖြစ်ရရာဒီလေးခုပုံမှန်ဖြစ်ရလုံးဝစိတ်တမချဘူးကျွန်တော်ခရစ်တော်ကိုယုံပြီးဖြတ်ခဲ့တယ်အိမ်တော်ကြပြီးတော့လည်းအဲ့ဒီရာဒီပြန်ဖြတ်ရတယ်အမှုတော်ဆောင်နေရင်းနဲ့အဲ့ဒီရာဒီပြန်ဖြတ်ရတယ်မဖြတ်လို့မရဘူးဝေါ်ခံလိုက်တယ်ဘုရားခင်ရှင်မှာဘုရားခင်ကျွန်တော်ကိုကြော်ဖြတ်စေတယ်ဟာလေလုယာတခြင်းတစ်ပုတ်ဘုရားခင်ကိုကိုးကွယ်မယ်အရောက်တိုင်းရဲ့တတ်တာအတွက်ဆုတောင်းပေးမယ်။ဖျားရှင်အောဝယ်တင်းရဲ့တတ်တာကိုမဆပ်။ဂျေဆုပြုမယ်။ဒီနေ့ဟာတင်းလွတ်မြောက်ရမယ့်နေ့ဖြစ်မယ်။ဘလောက်ကြီးပဲဖျားသခင်ရှင်မှာတင်းပြောမှရှိရှိဖျားရှင်နားလဲတယ်။အေလိယပြောတယ်။သိခြင်းနဲ့တဲ့။အရှင်လက်လက်ကောင်းကင်ပြန်ခေါ်ပါလေ။ယောဘပြောတယ်။ငါဘာလို့မွေးတာလဲ။ငါဘာလို့နောတိုက်တာငါမွေးတဲ့ရက်ကိုငါချိန်စဲတယ်ငါဘာလို့တက်ရှင်ရတာလဲဖယားကိုစိတ်ဆိုးတယ်ယောဘရဲ့ဘဝကိုဖယားကနှစ်ဆတော့ကောင်းကြီးပြန်ပေးတယ်ဒါဝိတ်ငိုတယ်ဂေါလိယလိုလူကိုကောင်းပြတ်ခဲ့တဲ့ဒါဝိတ်ကိုဘဝရဲ့ပြဿနာကြတော့ငိုရတယ်နာမည်ကြီးတဲ့ဂေါလိယကောင်ဖြတ်ခဲ့ပေမဲ့သူ့ဘဝပ
ြတနာကြတော့မိုရတယ်စိတ်တမချနေဖယားခင်ရှင်မှာတင်ပါပဲပြောမှရှိရှိစိတ်တမချနေဖယားရှင်တင်းရဲ့ပြောမှတာကိုလည်းနားလဲပါတယ်ဖယားရှင်ခွင့်လွတ်ပါရှင်တပုန်နဲ့ကိုခွေရဟာလေလုယဖယားရှင်တင်းကိုနားလဲတယ်တင်းတတ်တာကိုဆက်ကပ်ပါတရှိသောဝိညာဉ်တော်ကတင့်ရဲ့တတ္တမအလုံးလုံးလွတ်မြောက်ရမယ့်အချိန်ဖြစ်တယ်။ဖယားရှင်သင်ကိုလွတ်မြောက်ခြင်းတည်း။ဒီလိုရှင်နဲ့ဖယားကိုကိုးကွယ်နေရတယ်။ဖယားရှင်သင်ကိုလွတ်မြောက်စေမယ်။ကြီးသောမှုကိုပြုမဲ့ဖယားဖြစ်တယ်။အမှန်သင်ကိုစာတန်ကခေါ်ထားလို့မရဘူး။သင်ရဲ့မျက်ရည်နဲ့သင်ဘဝကိုစာတန်ကနှီးကုန်းချုပ်လို့မရဘူးချစ်တော်ကြီးကောင်းမသင်ကိုဖယားကအောင်မြင်ဖို့ခေါ်ထားတာဖြစ်တယ်။ဆုံးရှုံးဖို့ဒီမှာထားတာဖြစ်။ဆုံးရှုံးဖို့ထားတာမဟုတ်ဘူး။အောင်မြင်ဖို့ခေါ်ထားတာဖြစ်တယ်။ဖြစ်ပြနေတဲ့ပြဿနာတွေကသင်ရဲ့ဝိညာဉ်တတ်တာရင်းကျက်လာဖို့ပဲဖြစ်တယ要老啊你比如嘛输到比嘛撇啊但他弟弟我射开呀啊送他带看嘛弟兄是要老啊你比如输到比嘛撇耶稣是不是啊要等一下他不要先来到的嘛恩难吧等到那个碰壁等到我看吧他要是撇单开呢上对我撇没没想不也塞没等到那个等到碰壁我看吧他要是啊等到要我看见不嘛等到个空阿贝到里面တင်တို့ဝန်ခံခြင်းပေါ်မှာအဲ့ဒီရက်တည်နိုင်တဲ့ခွန်အားဖရာရှင်မဆတ်သွားလိမ့်မယ်တင်တို့ရဲ့အိမ်တောင်အတွက်စိတ်ပြတ်နေတယ်မိသားစုအတွက်စိတ်ပြတ်နေတယ်ယုံကြည်သူတွေအတွက်စိတ်ပြတ်နေတယ်အသင်းတော်တွေအတွက်စိတ်ပြတ်နေတယ်ကိုယ့်ရဲ့အမှုတော်ဆောင်ခြင်းကိုကိုယ်စိတ်တကြနေတယ်ကိုယ့်ရဲ့မိဘဖြစ်ခြင်းသားသမီးဖြစ်ခြင်းပေါ်မှာကိုယ်မကျေနပ်နိုင်ဖြစ်နေတယ်လုံးဝစိတ်မပြတ်နဲ့ဖရာရှင်ရှင်မတင်တို့တတ်တာကိုစက်ကပ်ပါတင်တို့ဝန်ခံပါတရှင်သောဝိညာဉ်တော်ကတင်တို့ရဲ့တတ်တာကိုယခုပင်မဆတ်မှာဖြစ်တယ်ယေရှုရှင်ဖရာဒီနေ့ကြားတဲ့နှုတ်ကွက်တော်အတွက်ယေရှုတင်တယ်ဝိညာဉ်ရေးရတဲ့မှာယာသည၄ခုကိုဖြတ်သန်းနေရတဲ့ကာလအဖဖရာဆောင်းတွင်းကိုဖြတ်နေတဲ့ဒီညီကိုမောင်နှမများအတွက်ကျွန်တော်ဆုတောင်းပါတယ်ဖရာရှင်ဒီသားသမီးတွေရဲ့အသက်တာကိုဖရာရှင်မဆပါအိမ်တော်ရေးထဲမှာကြုံတွေ့နေတဲ့ပြဿနာလွတ်မြောက်လာပါမိကြောင့်ကိုတော်မဆတော်မူပါအိုးဖဖရာသခင်ကျမ်းမာခြင်းထဲမှာကြုံတွေ့နေတဲ့ပြဿနာတွေကဒီသားသမီးတွေကိုရွေးနှုတ်ကယ်တင်ပါဖရာအိုးငွေရေးကြေးရေးပြဿနာတွေမှာကြုံတွေ့နေတဲ့သူများအဲ့ဒီထဲကလွတ်မြောက်ရတဲ့အခွင့်ကိုဘုရားရှင်ပေးတော်မူပါ။အိုးတိတ်ခါကြဘဝပြည့်စိတ်ဆင်းရဲပြီးလူတွေရှေ့မှာခေါင်းမဖော်နိုင်တဲ့အဆက်တရားကင်းမဲ့ရတဲ့အရာမျိုးကြုံတွေ့နေတဲ့သားသမီးတွေအတွက်ဆုတောင်းပေးပါတယ်။ဘုရားသခင်အဲ့ဒီထဲကဒီသားသမီးကိုလွတ်မြောက်ရတဲ့အခွင့်ကိုဘုရားရှင်ပေးတော်မူပါ။အိုးသားသမီးကြောင့်မိဘကြောင့်စိတ်ဒုက္ခရောက်နေတဲ့သူတွေအတွက်ဆုတောင်းပေးတယ်။ကိုရောရှင်ဘုရားသူတို့ကိုအဲ့ဒီထဲကရွေးနှုတ်ပါဖ။ကဲတင်ပါသူတို့အပေါ်မှာကိုရောရှင်ဘုရားကျေးဇူးပြုပါကိုယ်တော်ရဲ့ဂယုနာလက်တော်ကိုစံတန်းပါအောင်အောပွဲမဆပါသူတို့ကြုံတွေ့နေတဲ့စောင်းတွေးကာလကိုကြော်ဖြတ်သွားနိုင်ပါပြီเจ้าအောပွဲယေရှုပြုတော်မူပါအိုးအမှုတော်စောင့်ကြီးထဲမှာစိတ်တကြစိတ်ပြတ်နေတဲ့သူများအဲ့ဒီထက်ကနေပြီးတော့မှဖယားရှင်နှွေဦးပြန်ရောက်လာပါပြီเจ้าသူတို့အတွက်ဆုတောင်းပါတယ်ယခုပင်အလင်းမြန်မဆပါယေရှုပြုတော်မူပါကြော်
ကြုံနေတဲ့ပြဿနာဟာအတွင်းကောင်းကြီးဖြစ်တယ်စိတ်တကြဖို့မဟုတ်ဘူးစိတ်ပြတ်ဖို့မဟုတ်ဘူးအပြင်းမအဝက်အရွက်တွေဝေစားတာမရှိပေမဲ့အတွင်းထဲကဝိညာဉ်ခိုင်ခန့်ဖို့ဖြစ်တယ်ဟာလေလုယာကိုရောနာမတော်ကိုချီးမွမ်းနေကိုရောအတွင်းပိုင်းကောင်းကြီးကိုပေးနေသောကြောင့်ဂျေစုတင်နေတာ၍ခံယူခြင်းအဖြစ်ကြော်ဖြတ်နိုင်ဖို့ကျွန်တော်ဆုတောင်းနေတရက်တစ်ချိန်မှာဘေးပဝင်းကျင်မှာဘုံတော်ထင်ရှားလျက်သက်သေခံစရာအကြောင်းနဲ့ဖြစ်စေပါလက်တော်ထဲမှာအနံပါတဲ့ကြီးသောအမှုကိုဘုရားရှင်ပြုတော်မူပါအာဩဝယ်အမှုကိုပြုတော်မူပါဒီကနေ့သူတို့ကြုံရတဲ့အရာဟာသူတစ်ပါးကိုပြန်လဲကိုချင်းစာဖို့သက်သေခံဖို့ဖြစ်တယ်အိုးတမချန်သားတွေမှာပေါ်လူကြုံနေသူများကိုကိုချင်းစာဖို့ဖြစ်တယ်လို့ဖော်ပြတယ်ယေရှုကြုံနေဘာကြောင့်လဲဆိုတော့အဲ့ဒီလိုကြုံနေလူတွေကိုပြန်ပြီးတော့တနာပြီးမာစာဖို့အတွက်ဖြစ်တယ်လို့ကိုတော့တမချန်သားမှာတွေ့ရတယ်ဒီနေ့ဒီသားသမီးတွေကြုံတာဟာတရက်တစ်ချိန်မှာသူတစ်ပါးအတွက်ပြန်လဲတိဆောက်စရာဖြစ်ဖို့တတ်သိခံစရာပေးနေသောကြောင့်ယေရှုတင်တယ်လက်တော်ထဲမှာဆက်ကပ်ပါဤယေရှုပြုတော်မူပါယေရှုခရစ်နာမ၌ထိုသားသမီးတွေအတွက်ဆုတောင်းလျက်ကောင်းချီးပေးအပ်နံပါတယ်ဖခင်အာမင်ကျွန်တော်အလုံးမတက်ရရဲ့ဒီဓမ္မသခြင်းတပိုက်ဒီဆိုအောင်နော်ပြင်ကြောင်းဆက်ကဆူတောင်းရအောင်ယေရှုယေရှုခေါ်ကြပါလေဒီနေ့ယေရှုခရစ်တော်ဟာအရှင်သခင်ဖြစ်တယ်လို့ဝန်ခံလက်ယုံကြည်သောသားမီးတွေရှိတယ်ဒီသားမီးတွေတက်တာမှာဒီနေ့ယာဒီကိုဖြတ်တန်းသွားတဲ့အခါမှာလေးယာဒီရှိတယ်ဆိုတဲ့အတိုင်းဒီနေ့ကြားနာခဲ့တဲ့နှုတ်ပတ်တော်အတိုင်းရှောက်လန်းတဲ့အခါမှာဘုရားရှင်ယာဒီတစ်ခုစီတိုင်းမှာဖြတ်တဲ့အခါမှာနားလည်နေတဲ့ခွင့်ကိုပေးလက်ဂျေဇုတော်ချီးမွမ်းလက်ဆေးရှည်တီးခံလက်ကိုရော၌ညှော်လင်းလက်ကြီးမားတော်ခွန်အားနဲ့ပြည့်စုံနေမိကြောင်းသားမီးတို့ဆက်လက်ကောင်းချီးပေးပါတကယ်သားမီးအလယ်မှာရှိတဲ့တချို့တွေဒီနေ့မိတ်ဆွေတွေယေရှုကိုမတည်သေးမယုံကြည်သေးလက်မခံသေးတော့သူလည်းရှိမယ်ကိုရောဤသားမီးတို့ကိုနားလည်နိုင်တဲ့နှလုံးသားဝိညာဉ်တော်မျက်စိဖွင့်လင်းစေလက်သူတို့ကိုကြည်သိရှိယုံကြည်တဲ့အရာဟာယေရှုခရစ်တော်အဖင်ပြည့်ဝနိုင်မိကြောင်းဖျားရှင်သူတို့လည်းကောင်းချီးပေးပါမိမိတက်တာတွေဟာတကယ်ပဲကိုကိုယ်ကိုယ်မပိုင်ဘူးဆိုတော့နားလည်တဲ့အခါမှာအသက်တာအပိုင်ရှင်တခင်ဖြစ်တဲ့ယေရှုကိုဒီနေ့ကားရင်မှာအထေခံကြီးအသက်ဆွန့်လျက်ကယ်တင်ခြင်းဆုကျေးဇူးပေးတော်ရဲ့အခါမှာနှုတ်ဖြင့်ဝန်ခံလက်စိတ်ဖြင့်ယုံကြည်သောအခါမှာဘုရားရှင်ဤသားမီးတို့ကယ်တင်ခြင်းပေးနိုင်ပြီဆိုတဲ့အကြောင်းနှုတ်ပတ်တော်သက်တည်ရှိရတဲ့ထိုနှုတ်ပတ်တော်ဂတိစကားတိုင်းယေရှုကိုယုံကြည်လက်ခံနိုင်ဖို့ဘုရားရှင်ဒီနေ့သူပို့ဆောင်ပါလမ်းပြပါခေါ်ဖိတ်တော်မူပါကျေးဇူးတင်တယ်ဒီနေ့ဆုတောင်းတဲ့အရာလုံးစုံကရောလည်းအာနန္ဒေစကပူဇော်လဲရှိတာမီတယောက်စီတတကောင်းကြီးဖြစ်စေလက်ဒီနေ့မတရားလဲဆူတောင်းလဲတာမီကြီးငယ်တယောက်စီတိုင်းဝတ်ပြုတော်သူတယောက်စီတိုင်းမှာခွန်အားရှိလက်ဒီနေ့ပြန်သွားတော့အခါမှာဘုရားရှင်ဤနှုတ်ပတ်တော်အတိုင်းသက်ရှင်နေမိယေရှုဆက်လက်ကောင်းကြီးပေးပါဆရာစံတို့အားဖြင့်လဲဆက်လက်ကိုရောအသုံးပြုလက်ကိုရောဤတာကိုရောရှင်လှုပ်ဆောင်တဲ့အရာတိုင်းမှာလက်သစ္စာရှိလက်ဆက်လက်လှုပ်ဆောင်သွားနိုင်မိယေရှုတရားအလုံးစုံလဲကိုရောရှင်ဆက်လက်တွန်းလောင်းတော်မူပါဒီနေ့ယေရှုချီးမွမ်းလဲယေရှုနာမ၌ဆက်ကဆူတောင်းနေပါအာမင်ယခုတွင်သုံးပါးသစုဖြစ်တော်မူသောခမီးတော်သားတော်တန်ရှင်တော်ဝင်တော်ဖျားကြီးယေရှုတရားညှော်လင့်ခြင်းဝမ်းမြောက်ခြင်းနဲ့ယေရှုသာအလုံးစုံဟာဒီနေ့ဝတ်ပြုရှိတာမီးကြီးငယ်တယောက်စီပေါ်မှာခုမှစကာလအစဉ်တည်ရှိဒီနေပါစေအာမင်အာမင်အားလုံးယေရှုတည်နေကျွန်တော်တို့ဒီမှာရှိတဲ့အဲ့ဒီမိသားစုတွေအားလုံးကျွန်တော်နေ့လည်းစာသုံးမှာပြန်ရအောင်အော်ပြန်ဖို့မဟုတ်ပါဘူးနေ့လည်းစာသုံးပြီးညနေ 9:00 ကနေ9:00 မှာဆရာစံတော်အဖြစ်တင်သားရှိပါသေးတယ်
Sarah, kenapa jauh? Kenapa?